Easy.
ကျွေးမဲ့လုံးဝအုတ်တုံတိခံခွင့်လွှတ်ပါလေလို့နော်
lo ma ne ti mo ji se ba a di ni taw ma nya ya hala taw mi era o din lo hola sa di na na go di go chop ba me shi ga ti ya ri go pyan taw ko do a chein ya chein ma ya ba le era ma ne ga number ba law pi twa နမတ်သုံးသက်နှစ်မိကုန်းကပြိတကတော်လာမြန်မာပြန်စာအုပ်ထဲမှာလာတဲ့အတိုင်းအရင်ဖတ်ပြပါပြီးမှဦးဇင်းတို့သူတဘောကြီးနော်အလုံးနာလေအောင်ပြန်ပြီးတော့မြန်မာလူစကားပြေနဲ့ပြန်ပြောပါနော်သုံးသက်နှစ်ကအတိုင်းရှိမရှိသောလွတ်မြောက်သောစိတ်ဘာမှမရှိဘူးသောလွတ်မြောက်သောစိတ် အာယုစိတ်သုံးသောလွတ်မြောက်သောစိတ်အာယုနမိတ်မရှိသောလွတ်မြောက်သောစိတ်စရဲတမာပတ္တိကဲတော့အတိုင်းရှိမရှိဟူသောလွတ်မြောက်သောစိတ်ဟူသောတမာပအာယုစိတ်သုံးသောလွတ်မြောက်သောစိတ်ဟူသောတမာပအာယုနမိတ်မရှိသောလွတ်မြောက်သောစိတ်ဟူသောတမာပတရားတို့သည်အနေအတိတ်ပဲအတိတိ သရာအတိတိဖြစ်ကြကုန်သလောတို့ဒီဘဟုအနေအတိတ်ပဲတူညီမြွေသရာမြတာအတိတိဖြစ်ကြပါကုန်သလားခရာအခုမေးရင်လည်းမေးရဲ့အဲ့တော့နားတော့ထောင်ရရတာဘာပြောသုံးလို့မသိဘူးเนาะအဲ့ဒါကိုဦးစင်းကလည်းဆရာနိုင်ဖို့ဟိုကလည်းဒီအတိတ်ပဲနဲ့မိဒီမှာလည်းရှိတဲ့နာမည်တွေနဲ့ကိုင်းနေအောင် ပြန်ပြီးတော့ကြည့်တော့ဦးဇင်းတို့ရှိပိုင်းမှာပြောခဲ့တဲ့အတိုင်းပဲအဲ့ဒီကအခုလေးပို့သွားမယ်ရှင်းဥသောပြောတဲ့အတိုင်းမရှိအတိုင်းရှိမရှိသောလွတ်မြောက်သောစိတ်ဆိုတာဘာကိုဆိုလိုချင်တာလဲလို့ဆိုရင်ရူပဝဆရစံလေးကရူပဝဆရစံဆိုတာဒီဘက်ကပထမဇံဘုံပေါ့နော်အဲ့ဒီပထမဇံဘုံလေးကရူပဝဆရစံလေးက တေယောသောပုဂ္ဂိုလ်သည်မေတ္တာပွားများအပေါ်များမေတ္တာပွားများတစ်ခုသောအယံနှစ်ခုသောအယံသုံးခုသောအယံလေးခုသောအယံရှစ်ခုသောအယံဆယ်ခုသောအယံနောက်အယံဆယ်မျက်နှာအယံရှစ်မျက်နှာမေတ္တာပွားများတယ်အဲ့ဒီမေတ္တာပွားများတဲ့နေရာမှာသူ့လူငါလူချစ်သူခင်သူ မုန်းသူမနစ်မြို့သူနစ်မြို့သူပါဒလားအာမေနပါဘုရားအဲ့ဒါကြောင့်တို့ကအတိုင်းရှိမရှိတော့ဒါကြောင့်ဦးဇင်းတို့ပြတတ်ဖို့တော့အရှိယန္တိုင်းရှိတော့အနန္တစัจ သေးသေးကြပါစေသေးဝံအေးချမ်းကြပါစေဆိုပြီးတော့ပြတတ်ဖို့တဲ့အဲမှာသူလူကိုလူချစ်သူခင်သူမုန်းသူပါဒလားပါဒလားနန္ဒဆက်ကြဝရနန္ဒသတ္တဝါလို့ပြောရတဲ့အတွက်တိုင်းစားရှိရှိအဲ့တော့မေတ္တာပို့နေတယ်ကရုဏာပို့နေတယ် နောက်ဆုံးတစ်ဆင့်ရပါမယ်ဥပိ္ခာပွားနေဒါပြမပြီးယောက်ျောင်းပြမစိုးတရားလေးပါပွားများပြီးတော့သံသမာပတ်ရတယ်မေတ္တာဇံကရုဏာဇံမုဒိတာဇံဥပိ္ခာဇံအဲ့ဒီဇံတွေသံသမာပတ်ဝင်စားနေတာအနိုင်မဲ့သူကအတိုင်းစားရှိတာဟုတ်ကဲ့အဲ့ဒီဇံနဲ့သမာပတ်ဝင်စားနေတဲ့စိတ်အလောကိဇံနောက်တစ်ခုက ဘာပြောလိုက်လဲဆိုတော့ဘာမှမရှိဘူးသောလွတ်မြောက်သောစိတ်တမာပဘာမှမရှိဘူးဆိုတာကဦးဇင်းတို့ပြောခဲ့တဲ့ဇာတ်တွေထဲမှာဒုတိယဇံပုံထဲမှာနောက်အရူပဇံပုံထဲမှာခုနကရူပဇံရူပဇံဆိုတာတတ္တဝပညာနဲ့မေတ္တာဘုရားကိုအနန္တစัจ java လားအနန္တတတ္တဝတို့ဆိုတော့ယုံနဲ့ဓမ္မ
သင်္ခါရဒီတတ္တလောကကြီးရဲ့တရှိတတ္တဝါဆိုတဲ့အမှတ်နဲ့ပို့မှရတယ်။ဒါတော့ဘုရားလေအဲ့တော့မေတ္တာကရုဏာမုဒိတာပေါ်တဲ့အခါကျတော့ယုံနာဓမ္မသင်္ခါရဆိုတော့ဒီယုတ်ဆိုတဲ့ပြည့်ညက်ချက်ကြီးပါနေတဲ့ရူပဇံပြောတာ။ဘုဘကအရူပဇံကျတော့ယုတ်ပြည့်ညက်ချက်မပါတော့မပါတော့တဲ့အနန္တအာဂတနာဆာအတိုင်းစမဲ့အတိုင်းမဲ့အာဂတအဆုံးစမှုရှိတဲ့အာဂတကြီးအဲ့ဒီကနေဝိညာဉ်ဉာဏ်စာယတနာစာအနန္တဝိညာဏအဆုံးမဲ့တဲ့ဝိညာဉ်အဆုံးမဲ့တဲ့ဝိညာဉ်အတိုင်းမဲ့ဝိညာဉ်အဲ့ဒီကနေနောက်ဆင့်သွားလိုက်တော့ဝိညာဉ်ဉာဏ်စာယတနာကအဲ့ဒီကိုတနည်းပြောလိုက်တယ်ဆရာကျေးဇူးကိုမသိလို့ဆရာလောင်းတော့ကြောင်ထိုးပလိုက်တယ်လို့ပြောလိုက်ပါဇန်လို့အဲ့နတ်တိကိစ္စကအာကိစ္စညာယရဏအဲ့အာကိစ္စညာဒုဇမဒေဝတိညာနာညာပဲရှိတော့အဲ့တော့အာကိစ္စညာယရဏဆိုတာဒီပွားများတဲ့ကရဲ့နတ်တိကိစ္စကိစ္စတစုံတရာဒီနတ်တိမရှိရုပ်လည်းမရှိနာမ်လည်းမရှိပုဂ္ဂိုလ်လည်းမရှိတ attva လည်းမရှိဟုတ်ကဲ့နော်သူကဟိုဘက်ကလောကုတ္တရာဇန်နေနဲ့နီးစပ်တယ်လို့ပြောဘာလို့တူပါလက်တိကိစီတစုံတရာလောကမှာဘာမှရှိပါ့။ဒါပေမဲ့သူရှိနေတယ်တော့ရှိတယ်။သူရှုနေတယ်စိတ်။ဟုတ်ကလားဟဲ့။ဝိပဿနာသမားများကအရှုခံပါကောငါရှိသလား။ရှိပါ။အရှုဉာဏ်ပါကောရှိပါ။ဒါလေးတစ်ခုပွာနေတယ်။အဲ့တော့အခုပြောနေတာကတော်တော်ကောင်းတဲ့ဥစဉ်တို့။သူကအတိပ္ပယ်အသီးသီးတစ်ခုစီကွဲနေသလား။ဒါမှမဟုတ်ရင်အတိပ္ပယ်ကျူပြီးတော့ตระหาไว้ป่วยนี่ล่ะล่ะไม่รู้ล่ะไม่ได้ไอ้ไม่ได้ไม่กวนไอ้อธิบดีก็ยังฝึกออกก็ต้องลงออกมาโอ้เออฌานนี้มาปรมาโลกิฌานนะป่ะชื่อว่ารูปาวสระฌานเดี๋ยวตั้งมาไล่แล้วตะคูอ่ะอรูปาวสระฌานชื่อเนาะณัฐิเกณฑ์สิบามาไม่ရှိหูบามาไม่ရှိหูဆိုပြီးတော့ปွားများပြီးတော့ဝင်စားရတဲ့ตมาบ้านแกก้าวไปအဲ့ဒီကနေတတိယကအာယုံသမိတ်ဟဲ့အာယုံစိတ်သုံးသောလွမြောက်မှုလွမြောက်သောစိတ်သမဘာမြန်မာပြန်တော့အဲ့လိုပြောတာအာယုံစိတ်သုံးသောဆိုတာဘာလဲဆိုတော့သူခင်ဗျားတို့ကျွတ်လို့ဘယ်နဲ့ကပြောခဲ့တဲ့ထဲမှာသွားပြီဖလသမဘာဝင်လာတယ်ဘာလဲဖလသမဘာဆိုတာယုတ်ပညာဉာဏ်ပညာယုတ်အာယုံလုံးနာအာယုံတွေပေါ့တက်ဝင်နေတာအဲ့ဝင်တော့အာယုံစိတ်သုံးသောဆိုတာအစင်အတန်အနံ့အရသာအထိတွေ့ဆိုတဲ့အာယုံတွေဘောသူကျက်စားသေးတယ်ကျက်စားတော့နိဗ္ဗာန်ဖလတ်သဆိုပြီးတော့ဖူဇောနော်သောတပန်ပုဂ္ဂိုလ်ကသောတပတိဖူဇောသရဂါမိပုဂ္ဂိုလ်ကသရဂါမသရဂါမိဖူဇောအနာဂါမိပုဂ္ဂိုလ်ကအနာဂါမိဖူဇောအရဟတမေပုဂ္ဂိုလ်ကအရဟတမေဖူဇောအဲ့ဒီဖူဇောလေးကိုအာယုံပြုနေတဲ့အတွက်ဒီဘက်မှာကျန်တဲ့အာယုံတွေကိုအာယုံကြီးရင်ခြေဘူးဒါရမလို့အာယုံစိတ်သုံးတော့မစိတ်သုံးတော့အာယုံစိတ်သုံးတော့အာယုံစိတ်သုံးပြီးတော့အရတ္တဖူကိုပဲအာယုံပြုပြီးတော့ဖူသမာဘဝင်စားနေအဲ့တော့သူကလောကုတ္တရာသမာဘဘာသမာဘလောကုတ္တရာသမာဘအဲ့တော့ရှေ့ရနှစ်ခုကလောကီသမာဘလောကီသမာဘဆိုတာကအဲ့ဒီလောကီသမာဘကိုယဟန္တာတွေရောဝင်စားလို့မရဘူးရတယ်လောကီသမာဘလို့ပြောတာကယန္တာမဖြစ်သေးတဲ့ကိလေသာမကုန်သေးတဲ့အရိယစခန်းကိုမဝင်သေးတဲ့လောကီဘုံသားတွေလဲပွားများလို့ရနိုင်တဲ့စိတ်ဒီလိုလေးပြောချင်တာနောက်တမဘအဲ့တော့လောကီတမဘဘာနှပါလဲမပါနောက်ကကိုယ်တမဘပြီးရင်နောက်တစ်ခုကတော့သိပါတယ်အာယုံနမိတ်ခင်းစိတ်တော်ဆိုတော့နိရောဓတမဘဘလိုက်တာမရှင်းလိုက်လားရှင်းလိုက်အဲ့တော့တမဘဘာနှပါပြောတာလေးပါအဲ့ဒီလေးပါသောသမာဘတ်တွေဟာတဲ့အနဲ့အတိတ်ပဲတတိတခြားစီတရာတတိတခြားစီလားဒါမှမဟုတ်ရင်တဲ့အနဲ့အတိတ်ပဲတူပြီးတော့တရာပဲကွဲပြားနေတာလားဆိုလိုတာကသူ့ရဲ့အတွင်းသဘောအလုံးလို့ရတဲ့သဘောကတခုကိုတစ်မျိုးစီကွဲခြားနေပြီးတော့အခေါ်ဝေါ်ကလည်းလောကီဇံလောကုတ္တရာဇံလောကီသမာဘလောကုတ္တရာသမာဘအဲ့တော့လောကီသမာဘထဲမှာမှတခါရူပဝဇ္ဇရာဇံအရူပဝဇ္ဇရာဇံဖိုသမာဘနိရောဓသမာဘဒီလိုအ
ခေါ်ရောမကွဲဘူးလားကွဲပါတယ်အဲ့တော့အခေါ်လဲကွဲအတိတ်ပဲလဲကွဲတဲ့သဘောလားအခေါ်တွင်ကွဲပြီးတော့အတိတ်ပဲတူနေသလားဝေးလိုက်တယ်ရမ်းမပြေတဲ့ဒီလိုလက်သိတာပေါ့ကွာပြောရတော့အားနာပါဘူး။ဒါအဲစံတည့်ရနေလို့ပြောပြောပွားပွားပေါ့နော်။တကယ်ပြောတာမှာကိုကိုယ်တိုင်မှလက်လန်းမမီရင်အယံကရောမဝေပန်မိတာအကောင်းဆုံးပဲ။အဲ့ဒီအကျင့်ကိုမြဲမြဲဆိုးဆိုးအကျင့်ထားဖို့ဘောပါနော်။ဘုရားတော်မြတ်အခုဦးဇင်းတို့လူတွေရာသီစဉ်းစားပြီးโอ้งาเลอดิตันเนี่ยรู้ว่าพญาติมาพญาติมาตันหาติมาชิเกวูมาเลยอติญญานเลยเนเนยิ่ดาบูสูจริงเนาะอย่าอย่ากูไล่ပြီးတော့ကိုညာเนี่ยတိုင်းပြီးဝေဘာပြစ်ခြင်းနဲ့စိတ်ကြီးရရှိနေတာဘူးเนาะကိုမှာอติญญานมาမပြည့်စုံဘူးအခုဒီဇန်စိတ်ဆိုရင်ဥစဉ်ကဝိဓမာစိတ်ပိုင်းယုတ်ပိုင်းစေတသိက်ပိုင်းအနောက်ပကိနော်အစရှိတဲ့ဝိတိပိုင်းအပိုင်းပိုင်းတွေကိုပုံလေးလာပြီးတော့သူဘာလို့ပြောချင်တာဗမာလိုပြောထားတာဗမာလိုပြောထားတော့ကိုယ်ဆိုးနေတယ်နော်အခုဦးစင်းပြောပြလိုက်တာအဲ့ဒီအဖြေထွက်အောင်ကျိုးမတော်တော်ကြိုးစားနေရရှေးကရူပဝဆရဇံအရူပဝဆရဇံလောကီဇံနှစ်ပါဒီဘက်ကသံသမဘတော်သမဘနဲ့တော်တာသမဘဆိုတာဝင်သားနေအဲ့တော့ဒီဘက်ကကိုသမဘနိရောဓသမဘဒီတယုတ်ပွဲအောင်ကိုကျုပ်မှာတော်ကျူးသားကြွတာသူစာကြည့်လေအတန်းရှိမရှိသောလုံမြောက်သောစိတ်ဟူသောသမဘကိုတို့ပြန်ထားတာကိုကျုပ်ကဗမာပြန်ဖတ်နေတာပါဠိမှာဖတ်နေတယ်နော်အဲ့တော့အဲ့ဒီဗမာပြန်ဖတ်ရင်းနဲ့မဖြစ်တော့ဘူးဆိုပါဠိတော်ကိုပြန်ရှာပါဠိတော်မူရင်းစာအုပ်ကိုလည်းရှာရတယ်ဘာကိုပြောချင်တာလဲဟုတ်ပြီနော်နောက်တကအထာကရကဘာဆိုနှလဲထာကရသရှိရှိယဟနာအရှင်မြတ်ကြီးတွေကပြန်ပြီးတော့ရှင်းပြသွားခဲ့တယ်အကျေချက်သွားခဲ့တယ်ထာကရစကားကပါလေအဟိုဝိသုရိမေထာကရကပါလေကျမ်းရဲ့ဘာပြောတယ်အဲ့ဒီကသူတော်ဟောင်းတို့ကိုသူတို့ပြောသလောက်လဲခင်ဗျားတို့ပြောလို့မဖြစ်နိုင်ဝိသီပိုင်းလေနောက်ဘက်ကပကိန်းပိုင်းလေနောက်ဘက်ကပဋ္ဌာန်းနဲ့နိုင်ရှင်ပြီးတော့ဘာပစ္စည်းရှင်တယ်ဘာပစ္စည်းရှင်တယ်ဆိုတော့သူရှင်းပြတာလည်းတော့အကျေရွတ်အဲ့ဒီကျေကြီးကိုသူတော်ကောင်းတို့တွေပြောပြတယ်အကုန်ဖုံပြီးတော့ဘာမှမမှတ်နိုင်ဘူးအဲ့တော့လူရင်းစစ်ချုပ်လိုက်တဲ့အခါကျတော့ဩဒီစံဒီလေးမျိုးကိုပြောတာကိုတိသွားပြီတိသွားတော့မှတခါသူမေးထားတဲ့ဘေကုန်တိတ်တွေကဘာမှလေးဆိုအနဲ့အိဗယ်တတိတခြားစီသရာအိခြားစီဒီလိုလားဒါမှမဟုတ်ရင်အနဲ့အိဗယ်ထူပြီးတော့သရာတခြားစီဖြစ်နေတာလားဘာမင်းတို့သရာတော့ပွဲနေဘူးဟင်ရူပဝဆရဇံအရူပဝဆရဇံသမဘအရူပဝဆရဇံသမဘအရူပဝဆရသံဇံသမဘကိုသမဘနိရောဓသမဘ gain နာမည်ကွဲဘူးလားကွဲနေတယ်နာမည်ကွဲသလိုအဓိပ္ပာယ်ကောကွဲသလားတဲ့တူသလားတဲ့မိကုံးကဒီလိုမေးတာဟုတ်ပြီနော်မေးတော့မေးတဲ့ပုဂ္ဂိုလ်ကဒီမှာဘုဒ္ဓကဖြေတာကသာဘုဒ္ဓရှင်သာရိပုတ္တရာဘာဖြေလဲဆိုတော့အဲ့ဒီသမာဘ၄မျိုးဟာတဲ့အနဲ့အိဗယ်ကွဲပြီးတော့အိဗယ်လည်းကွဲတယ်ဒရာလည်းကွဲတယ်လို့လည်းဆိုလို့ရပါလေတဲ့အနဲ့အိဗယ်တူပြီးတော့မှဒရာကွဲနေတယ်လို့ဆိုမယ်ဆိုရင်လည်းရပါလေတဲ့စသကြီးနော်တို့သူတို့ညာဦးတို့မမီဘူးပုံညာအဲဦးတို့တို့ဆိုရင်တော့ဩဟိုလိုလိုဒီလိုလိုပေါ့တော့ဟိုဟာကွဲတယ်လို့ဒါကွဲတယ်လို့သူတို့ကဘယ်သဘောမှမသိဘူးသူဘာကိုမင်းကျင်တာလဲယဟနာကြီးမင်းတဲ့စကားကိုယဟနာကြီးကတော့ဒီအဲ့ဒီမှာဗာလေးတစ်ခုသွားပြီးတော့ပူဇော်ခွင့်ရတယ်ဆိုလဲဆိုတော့ယေသော်ဘုရားရှင်ကိုတော်မြတ်ကြီးဟာတရဝါတွေကိုဆုံးမပြီးတော့တချို့မြတ်စွာဘုရားနဲ့ပညာလာလာပြန်ရတဲ့ပုံနာတွေ
ဒိဋ္ဌိတက်ကြောနေအဲ့ဒီပညာရှိစီပေါ့ပညာရှိစီဆိုတာတို့အဲ့ဒီခေတ်ကဘုရားမပွင့်ခင်မှာလောကမှာရှိနေတဲ့ပညာအလုံးတက်ချွန်ပြီးတာပုဂ္ဂိုလ်အယူဝါဒအလုံးကိုနိုင်နေပြီးတာပုဂ္ဂိုလ်လာရောက်ပြီးတော့မြတ်စွာဘုရားနဲ့စကားပြောပြောဆိုတော့မြတ်စွာဘုရားရဲ့ဉာဏ်ညွန်ပြမှုသွန်သင်ပြမှုကိုနားကြားရပြီးအိုးအလုံးသဘောကျပြီးတော့အရှင်ဘုရားဟာလောကမှာအတိဆုံးအရှင်ဘုရားဟာအတတ်ဆုံးအရှင်ဘုရားဟာအထူးကျုံဆုံးအရှင်ဘုရားအမြတ်ဆုံးပါဘုရားဘယ်လိုမှမစော်ကားနဲ့တဲ့မြတ်စွာဘုရားအဲဒီလိုပြောတာကိုစော်ကားနဲ့တဲ့ဘာလို့လဲငါတန်ဖို့မလို့မသိနိုင်ဘူးလေအဲဒီစာရီကျွေးလုံးကလည်းဦးဇင်းကမျက်စိလဲခဲ့တာပဲဘာလို့ဒီလိုသူ့ချီးမွမ်းနေတာကိုစော်ချပဲဘင်းကမစော်ကားနဲ့ဘုရားရှင်တဆူရတံမှုဘုရားရှင်သာတည်နိုင်တယ်တဲ့ရှင်သာရိပုတ္တရာချီးမွမ်းလို့လည်းမကုန်နိုင်ဘုရားနိုင်တယ်သဘောပါလားအဲ့တော့ခုလည်းယန္တာရှင်မြတ်ကြီးရဲ့အာဘောယန္တာရှင်မြတ်ကြီးတွေပဲသိမှာအစောတလျင်မဝေပါဘူးခြေတံကောင်းတယ်เนาะမဖြေနဲ့လို့ဦးဇင်းတို့ဆိုပါဦးတို့တော့ဖြေတဲ့နေရာမှာကိုလလန်းမိအီးမမီဒါကလေးတော့ပုံသက်ကြဘူးလို့လည်းအဲ့ဒီကနေဘာအချင်းရမှာကိုရေကိုရေဒကာတော်မတွေအားလုံးတော့ကိုရေကအားလုံးတော့ဒကာတော်မတွေကိုဟောဒီဘဝကြီးတစ်လျှောက်လို့ဖြတ်သန်းသွားတဲ့နေရာမှာအပြစ်ကင်းကင်းနဲ့ကိုရတဲ့ရလိုက်တဲ့အချိုးရတတ်တဲ့အပုံလုံးကိုအပြစ်ဝဇင်းလုံးကျော်ရသွားတဲ့ပုံကိုရှင်းစီအဲ့ဒီတော့ကိုကိုရိုင်းနဲ့ကိုပုပ်ကိုဆင်ကျင်ရတယ်။တခါတလေကိုတိထားတဲ့အသည့်လေးကိုပတ်ထားတဲ့ဖတ်ကလေးတွေနဲ့ကိုပုပ်ကိုတိလာပြီးတက်လာပြီးလို့မာနဝင်ပြီးတော့အရာရာတိုင်းကိုလိုက်ဝေဖန်ပြစ်လိုက်ကြတယ်။ဝေဖန်မိခင်တယ်။နောက်မှပြန်ပြီးတော့လေးလာရင်စီဝူရင်မှတ်သားရင်ဒါဦးဇင်းတို့ကဦးဇင်းတို့တို့တော်ကောင်းတို့ဘုံဝါလေချင်းတိတ်ကြမ်းနေလိမ့်ပါမရောက်ချင်းမတိမရှင်းတော့ဘူးသူရုပ်ချုပ်မှာပညာဘလုံးမှာမပြည့်စုံဘူးနော်အရာတိမဲ့အရာတကိုရမှသာလေဒါဇလန်းကဒီကုန်းချုပ်အဲ့တော့ဒီလိမ့်မဲ့လေးဖို့မရမချင်းမှာကိုကိုကိုပညာပြည့်စုံပြီလို့ပြောလို့မရပါဘူးအဲ့တော့ဘုရားတစ်ခုလေးတည်းပြည့်ပြီအဝိယပံမိပါစေနဲ့ဟုတ်လားမတိုက်ခိုက်ပြီးပါစေနဲ့။ဘာကြောင့်လဲ။စဉ်းစားကြည့်ရင်အခုအတိအကျပေါ်လေဒီမှာနေငါမှာထင်ရှားတဲ့ပုံပုံကြီးတွေရှိတယ်။ဝိပဿနာလမ်းစဉ်မှာဆိုဘုဟုဆရာတော်ဘုရားကြီးတို့မဟာစီဆရာတော်ဘုရားကြီးတို့ဆုံးလုံးဆရာတော်ဘုရားကြီးတို့တိုင်းကိုဆရာတော်ဘုရားကြီးတို့နော်နော်နိနာလိတ်တရားရိုးစုံရှိဘူးလား။ရှိပါတယ်။ရှိတော့ဒီနီးကဟိုနီးကိုတိုက်ခိုက်။ဟိုနီးကဒီနီးကိုတိုက်ခိုက်။ဒီဆရာတော်ကဟိုဆရာတော်ကိုဝေဖန်ကိုဆရာတော်ကဒီဆရာတော်ကိုဝေးပါ။အိုးရှုပ်ရှက်ခံ။ဟုတ်လားမဟုတ်လား။အဲ့တော့ယောဂီချင်းချင်းလဲဩဘုမဆုကြပါလို့ဥပ္ပိုလ်အင်္ဂါတို့ကလည်းသူဒီသူဟာလည်းသူနော်။တရားစကားနေပြနေကြတော့အတတ်တ်လို့လက်စားနေလို့ပြဿနာတက်တာတစ်မျိုး။ဝစီဘိတ်ဖို့လို့ပြဿနာတက်တာတစ်မျိုး။အဲ့ဝစီဘိတ်ကျင်တာမကောင်းလား။ကောင်းတာပေါ့ဇာတိရောပြောနေညာကဒေါသမောဟတွေပါနေအပြစ်များနေမပြောဘဲနဲ့စောင့်စည်းပြီးတော့တမာတိမြန်မြန်ရအောင်အထုတ်တာလုံနိုင်ရင်အကောင်းဆုံးပေါ့အဲ့ကိုမလုံနိုင်တာနဲ့သူများလိုက်ပုတ်ခတ်နေကြအကြောင်းပြတ်တတ်လို့စားတာပေါ့လုံတာပေါ့ဘုကမင်းတို့တတ်တတ်လို့မစားနိုင်လို့ကိုလုပတ်ရပါရှင်းလားလူဟာအသားသားတော်ကိုပုံလူဟာဦးရှည်မျိုးလူဦးကရှည်တဲ့အတွက်စားထားတဲ့အစာဒီဦးထဲမှာအချင်းအချင်းဟာကြီးနေသာသာတော်ဝါမှန်တယ်များဥတူမျိုးဘာလို့တော့ဒေါသသာသာတော်ဝါကြီးကဒေါသကြီးတဲ့ခက်ချန်နေဟုတ်ကဲ့နော်အဲ့တော့ဦးရှိမျိုးကအသားမစားတဲ့ပုဂ္ဂိုလ်ကိုနွားတို့လူတို့ကရေကိုစုပ်ပြီးတော့တောက်အသားသာတော်ဝါကရေကိုရှာနဲ့ရက်ပြီးတော့တောက်စုပ်မတောက်နိုင်ဘူးဝေရမှုဉာဏ်ရှိအဲ့တော့ခင်ဗျားတို့ကျုပ်တို့လူတွေအသားစားစားတဲ့အချိန်တိုင်းကအသက်တို့ပြီးယောဂများလားဘာမှပြောမလို့ဒီနေ့တလားဒီလိုကားကလည်းမသိတော့တတ်တတ်လို့စားတဲ့လူပြဿနာရှာတယ်
ဲ့တော့သူများဝိပန္နပါတော်ရှိမန္တော်ရှိဘုဒ္ဓကိုယ်ကိုဝိပန္နဘုဒ္ဓကိုယ်ကိုကိုယ်ကိုယ်ကိုကိုယ်အတိတရားကိုကိုစင်ကြအောင်ဆိုတော့ဝိသုဒ္ဓိတွေလည်းပြောရင်သီလဝိသုဒ္ဓိဒိဋ္ဌိဝိသုဒ္ဓိသင်္ခါဝိသရဏဝိသုဒ္ဓိဆိုတော့ခုမှစင်ကြတဲ့တရားတွေစင်ကြပြီလားလို့ကိုယ်ကိုယ်ကိုစစ်ဆေးပြီးပြုမြင်ရတာကောင်းလားကောင်းပါရဲ့အဲ့တော့အစောတည်းကဝိပန်းနေစေတယ်ဒါကြောင့်ဦးဇင်းအမြဲပြောမှုလေကိုယ်ကိုယ်ကိုသိပြီးတတ်ပြီးသင်တဲ့နေ့ပညာကြဆုံးတယ်ပညာဆုံးတော့ရတယ်ရတယ်ကြည့်တော့ဘောပါလားကောင်းပြီအဲ့ဒီမှာအခုချက်ကလေးပေါ့လေရှင်သာရိပုတ္တရာဖြေလိုက်ပါအတိပယ်လဲကွဲပြားတယ်အခေါ်ပေါ်လဲကွဲပြားတယ်ဟောဒါကအခုကွဲပြားအရတကနော်ခုနကအနတ္တိပယ်အတိအသီးဖြစ်ပြီးတော့တရားအတိအသီးဖြစ်နေသလားဒီလိုမပြောဘူးလားပြောတယ်အဲ့ဒါစာစကားခုအရတကားပြောရရင်အဲ့ဒီ၄ပါးသောဇံတို့သည်အတိပယ်လဲကွဲပြားတယ်အခေါ်ပေါ်လဲကွဲပြားတယ်လို့ဆိုလို့လဲရတယ်အတိပယ်တူပြီးတော့ခေါ်ပေါ်ကွဲတယ်လို့ဆိုရင်လဲရပါတယ်ကျင်းပြီလားအဲ့ဒီတော့မှဘေကုနံပါတ်33ထပ်မေးပါတယ်ဒါဖြစ်ရင်တဲ့အရှင်ဘုရားတဲ့အရှင်ဘုရားပြောတဲ့တပည့်တော်မေးအပ်တော့အဲ့ဒီဇံအင်္ဂါတမာပတ်၄ပါးတို့သည်အတိပယ်လဲကွဲပြား၍အခေါ်လဲကွဲပြားတယ်ဆိုတဲ့အတိပယ်ကိုရှင်းပါဦးဘုရားတော့အဲ့တော့မှခုနကပြောတဲ့အဲမှာကိုပါတော့ပါနော်ပထမဇန်တစ်ခုကရူပဝဇ္ဇရဇန်ပြောလာတော့အဲ့တော့ရူပဝဇ္ဇရဇန်ဆွာများရတယ်အနန္တစัจ java လာအနန္တတ္တဝါအတိုင်းပဲပွားများနေရတဲ့ဝင်စားတဲ့သမာဘတ်နေဘာမှမရှိဘူးလို့နတ်ကြီးကိစီဆိုပြီးတော့အာကိစင်ညာယရဏဇံတမာပတ်နဲ့အတိတ်ပဲကြီးတူလားလို့ရပုံကြီးပေါ့ဒီဘက်ကသံဃာပညာချက်တင်ပြီးတော့အလုပ်လုပ်ရဒီကဘာမှမရှိဘူးဆိုပြီးတော့အလုပ်လုပ်ရဒါပဲအတိတ်ပဲကြီးအတူတူတို့ဒီလိုပဲဖလားသမားပါဘာသောဝင်သားကိုယ်သောကိုယ်သောဝင်သားတော့ကိုယ်စိတ်ကိုအာရုံပြုဟုတ်ပြီနော်ဗါလေကိုယ်စိတ်နဲ့နေတဲ့နိရောဓသမဗျာကျတော့ဗာစိတ်နဲ့နေသူကဘာအာယုံနမိတ်မှယူစရာကိုရှိတော့အသင်္ကတပညာဓာတ်ကလေးထဲမှာလေနေလိုက်လေကွာတခုနဲ့တခုအတိတ်ပဲသူသူကလည်းနိဗ္ဗာန်ကိုအာရုံပြုတာဒါပေမဲ့သူကနိဗ္ဗာန်အာရုံပြုတာသူကနိဗ္ဗာန်ထဲမှာနေရကဲဒီလိုပဲပြောလိုက်ရတယ်ဘောပါလားနော်ဒါသမီးတို့သူတို့နားလည်အောင်ပြောရတာဟုတ်ဗျအဲ့တော့ဘာသောဘာဝင်ကြည့်ဒီဘာညာဒီဦးဇင်းတို့ပြောဖို့အချိန်ပြူနော်အဲ့တော့အချိန်နဲ့နားလည်အောင်ပြောရရင်လောကီဇာတမာပတစ်ပါးမှလေပွားများရကုန်ခြင်းတူလားမတူတဲ့အတွက်အတိတ်ပဲတူပါဒီလောဘုဒ္ဓရာသမာပတ်နှစ်ခုမှာတော့ပွားများကုန်ခြင်းတူသလားတူပါဘူးအဲ့ဒါလေးကိုရှင်သာရိပုတ္တရာကိုယ်တော်ကြီးကရှင်းပြတယ်ငါရှင်တဲ့အတိတ်ပဲအပြည့်နဲ့အလုံးလုံးကတခြားစီဖြစ်နေဒါကြောင့်အတိတ်ပဲမတူသလိုအခေါ်ခြင်းလဲတူလိုက်မမဗျာတဲ့သဘောကြပါလိမ့်ဒါဖြစ်ရင်တဲ့ဘေကောနံပါတ်34နောက်ဆုံးဘေကောပါပဲဗျာနော်သုတ်တော်ကြီးကိုအောင်မြင်စွာပြီးဆုံးဆက်အဲ့တော့နောက်ဆုံးဘေကောကဘာပြောတယ်လဲဆိုတော့အရှင်ဗျာတဲ့ဒါဖြင့်အတိတ်ပဲတူပြီးတော့သနာပဲ꿰ရဲဆိုတာဘာပြောတာလဲဘယ်လိုတူသလို
ကျိုးတဲ့မနာတုကလေးဘာဝတ်ကျိုးတယ်ပြောတာလဲဆိုတော့ဒီမှာလောကိဇံသမဘာလောကုတ္တရာဇံသမဘာရှိဘူးလားရှိပါတယ်ရှိတော့အဲ့ဒါလေးကိုရှင်ပြရှင်းပေးပါဆိုတော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကဒါကိုရှင်းအဲ့တော့ဒီမှာအနန္တစัจ java လားအနန္တတ္တဝါတို့ဆိုတော့အနန္တစัจ java လားအနန္တတ္တဝါလို့တတ္တဝါပြင်းမြတ်ကိုယူထားပေမဲ့အတိုင်းစားမရှိဘူးမရှိတဲ့အတွက်ဘာကုန်မှငဲ့ကွက်ခြင်းမရှိဘူးသူလည်းဥပ္ပခာကဟာပုံစိတ်နဲ့တည်းဟုတ်ပြီနော်ဘာစိတ်နဲ့ဥပ္ပခာကဟာပုံစိတ်ဥပ္ပခာစိတ်နဲ့ဥပ္ပခာနဲ့ရှင်တဲ့စိတ်ဟုတ်ပြီနော်ဥပ္ပခာသားကုန်းနဲ့ဧကဂရသွဲမှသမာဘဝင်လို့ရတယ်ဟုတ်အဲ့တော့ဥပ္ပခာအာယုန်ပြုနေတဲ့ပုဂ္ဂိုလ်မှာမနေ့ကပြောထားတဲ့အဲ့မှာပါသွားပြီဥပ္ပခာသမာဘနဲ့နေခြင်းကြောင့်သူသည်ချမ်းသာစင်ရဲကိုအာယုံပြုနေတာမပြုတ်ရင်သူ့မှာဝမ်းသာခြင်းဝမ်းနေခြင်းမရှိတော့အဲ့ဒီသမာဓိနဲ့နေတဲ့ပုဂ္ဂိုလ်မှာလောဘဒေါသရှိလားရှိပါဘူးဒေါသရှိပါဘူးမောဟရှိပါဘူးမာနရှိပါဘူးအတ္တရှိပါဘူးအတ္တရှိပါဘူးမိစ္ဆာအဲ့ဒါမရှိရရှိပါဘူးအဲ့တော့သူ့မှာကိလေသာစိတ်တွေရှိပါဘူးကြရမည်ဒီဘက်ကအာဂိစင်ညာယရဏဇံဝေသနေတဲ့လူတော်ကိလေသာရှိမလားရှိပါဘူးဗျာ။ဒါပြရဏကိုဟိုတမာဘဝေသနေတဲ့လူတော်ရှိပါဘူးဗျာ။ကိလေသာရှိပါဘူးဗျာ။နိရောဓတမာဘဝေသနေတဲ့လူတော်ရှိပါဘူးဗျာ။ဒါပြသူတို့အားလုံးကဘာတူနေလဲ။ကိလေသာချုပ်နေတာကြီးပဲ။ဒါပြောကိလေသာချုပ်နေတာ။အားလုံးအရေးကြီးပြီ။အရေးကြီးပြီဒီမှာဒါတော့နော်ဘာချုပ်နေတာသူလဲ။ကိလေသာချုပ်နေတာ။ကိလေသာရေးနေတာသူလဲ။ဒါပေမဲ့ကိလေသာရေးနေတာသူပေမဲ့အ내အခေါ်မှာကြတော့အကုန်လုံးကြီးနေကိလေသာရေးနေတာသူပဲ။ဒီဘက်ကမေတ္တာဇာနဲ့နေတဲ့လူလည်းဒီရောဓသမာဘပဲလို့ပြော။ရပါပါ။ရပါပါ။ရမလား။ဘလားသမာဘလို့ပြောကွာ။ရပါပါ။ဒါဆိုရင်ဒီဘက်ကအာရုဘဝဇရဇံဝဇာနေတာလို့ပြော။ရပါပါ။ဘောပါလား။အသေးပေတော့သူတွေသရဟာဘယ်လိုမှအခေါ်ဝပြောင်းလို့တော့မရဘူးရူပါဝဇ္ဇဇံကိုဘယ်လိုပြောလို့ရူပါဝဇ္ဇဇံကိုရူပါဝဇ္ဇဇံကိုပုထုဇဉ်လဲဝင်စားမယ်အရိယာလဲဝင်စားမယ်ဟုတ်ဒီမေတ္တာကရုဏာမုဒိတာဥပ္ပခာဆိုပြီးတော့တတ္တဝါတွေကိုအနိုင်မဲ့အတိုင်းစားရှိတာပို့နေတဲ့အလုပ်ညာအောင်လုပ်ကိုယ်လေးလို့ရပုရုဇေဘုရားပါဗျာဒီနေ့ကလားပုရုဇေပူပို့နေရောကိလေသာရှိသလားရှိပါဘူးဗျာသောတာပန်ပို့နေရှိပါဘူးဗျာအနာဂတ်ပို့နေရောရှိပါဘူးဗျာယဟန္တာပုဂ္ဂိုလ်တွေရှိပါဘူးဗျာမြတ်စွာဘုရားလည်းကရုဏာသမာပတ်ကြီးဝင်သားတာပဲရှိပါဘူးဗျာသိသလားအဲ့လိုသဘောပေါက်တယ်နော်အဲ့တော့သူမှကိလေသာဖေကွာထားတာချင်းတော့ဘုရားပဲနောက်တစ်ခါဒီဘက်ကအရူပါဝဇရဇံနော်အာဒိစညာယရဏဇံဝင်သားနေတဲ့ပုဂ္ဂိုလ်အာဒိစညာယရဏဇံကိုကုရုဇေလည်းဝင်သားနိုင်တယ်လို့အရိယာပုဂ္ဂိုလ်တွေလည်းဝင်သားနိုင်ရတယ်။အဲအရိယာပုဂ္ဂိုလ်တွေဝင်သားနေတော့အရိယာကသောတာပတိမဲ့ပုဂ္ဂိုလ်လည်းသောတာပတိမဲ့စိတ်နဲ့အတူဥပိ္ပခာသာကိုဝိကတရာစိတ်နဲ့တခါလဲသူကလည်းသမာဘဝင်သားနေ။ဟုတ်ပြီနော်။အဲတော့ကုရုဇေရောယဟန္တာရောဝင်သားနိုင်တာချင်းသူလိုပဲသူသလောက်လဲကိလေသာကျင်းပွားနေတာချင်းလဲသူလိုပဲဒါကိုအထာပထာဆရာကပြောလိုက်တဲ့ဥပမာရေဥစဉ်ကတခါချမ်းမှန်ပြီးတော့တော်တော်ကောင်းတဲ့ကျေးဇူးပြုဖို့ရှာပြီးတော့ဖတ်လာနေတဲ့ဒေသနာတစ်ပုဒ်ရေတွဲပြီးတော့ဥပမာပေးအထာကတာကဘာပြောလဲဆိုတော့သမုတ်တရားကြီးရေဘူးကြမလားတော့သမုတ်တရားရေရဲ့အရောက်ပဲရောက်စေမြေပူတဲ့လူတွေကိုမင်းရဲ့ပြဿနာတက်မှာသိတယ်။ဒါပေမဲ့အားလုံးကိုနော်သိစေချင်လို့သမုတ်တရားဆိုတာကရေအနက်ကတိုင်းစားလို့မရအောင်လက်ဆိုင်သွားပြီဖြစ်တဲ့အတွက်ရေဟာလက်ဆိုင်သွားလေပြီအယောင်ကကျင့်လာ။ဒါကြောင့်သမုတ်တရားရေရောက်ပြီဘယ်နေရာမှာပဲကြီးကြီးအနက်ရောက်
ုတ်တူတယ်မှတ်သားကြပါဘူးသဘောပါလားအဲ့တော့ဒါကြောင့်မလို့ပင်လေရေတိမ်ပိုင်းကြတော့ပင်လေကြတော့ကြီးရအစိမ့်ရယ်အပြာရယ်ပထမပင်လေရေတိမ်ပိုင်းတမန်ကြီးရောက်တစ်ပြေးပြေးအစိမ့်ရောက်တော့တယ်နဲ့နဲ့သွားပြီးရတာအစိမ့်ရောက်ရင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 ်ပြီးတော့ပြာသွားပြီဆိုပုံနဲ့တော့ပြာရတဲ့အပြာကတဖြည်းဖြည်းရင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 ်းအမဲစီကူးသွားပြီဆိုရင်အဲ့ဒါအဲ့အမဲကဘာမလို့ရေထဲမှာပဲတလျှောက်ချင်းရှိနေတာရေပင်ကြီးကမြေကဘာပေါ်မှာရေပင်ကအိန္ဒိယအခြေဆုံးအဲ့တော့ပင်လေရောသမုတ်တရားရောအကုန်အတူတူပေါင်းစပ်ပြီးမနေဘူးလားနေနေသူတို့ဘလုံးလုံးခွဲလို့တော့ဘွားသူကမသိဘူးသမုတ်တရားရေတော့လည်းငန်နာပဲပင်လေရေတော့လည်းငန်နာပဲဟမ်ဘယ်လားတော့ကငန်နာချက်ဒီဘာလို့သမုတ်တရားပြည့်နေခွဲနေလဲရေရဲ့အတိတ်အနဲ့ဒုက္ခတွေရှင်းမလားအဲ့တော့သဘောပေါက်ပြီနော်ကောင်းပြီသဘောတရားရေရောင်ပါကြည့်တယ်မရပါဘူးအဲ့တော့သဘောတူပြီနော်ဘာပဲဖြစ်ဖြစ်သဘောတူလိုက်ကကျောင်းကိုလိုက်ပြအောင်လို့ကျုပ်မပတ်တာမရှိဘူးဒါမို့လို့ဦးဇင်းတို့သီရိလင်္ကာနိုင်ငံသွားတော့သီရိလင်္ကာကအိန္ဒိယသဘောတရားတွေကကျုံသဘောတရားတွေကကျုံတွေကိုရောက်ဖို့ဆိုခဲရင်အဲ့တော့ဟာဝိုင်ဤနောက်ဦးဇင်းတို့ရောက်ဘူးလေနောက်အင်္ဂလန်အင်္ဂလန်ကလည်းသမုဒ္ဒရာရဲ့ကျွန်း၊အိုင်ယာလန်ကလည်းသမုဒ္ဒရာရဲ့ကျွန်းဆိုတော့အိုင်ယာလန်မှာနော် Red Lake ဆိုတဲ့နေရာရေပြတ်ကျနေနေရာရှိတယ်။အဲ့တော့အဲ့နေရာကကြောက်သွားကြီးသွားကြည့်တယ်ရေရောင်းကမက်လက်။ဟာဒီတော့ရေဘာလို့လက်နေတာလဲဆိုတော့ဘယ်မှာရေပြောတယ်။ရှင်ပြဒါသမုဒ္ဒရာထဲမှာလေးနေ။ဟောအေးဟုတ်တာပဲ။နော်။ပင်လေရေတွေမလောက်ရေပြည့်တဲ့သူကရေအနဲ့ရောင်းလို့ပြေဘူး။အဲ့တော့ရေနဲ့မောင်းနေတယ်။သူကနေလုံးလို့မှောင်းလိုက်တယ်။ဒါလိုလိုမှောင်းတယ်။ဘောပါလား။ဘာဖြစ်လဲ။နေလုံးလို့မှောင်းလိုက်တယ်။ကဲ၊ဒါလည်းကြောင့်ကျန်တဲ့ဒါတွေပြောနေရှင်းနေတော့ကတရားပြီးမှမလို့။ညနေရက်လည်းတဘုတ်ကပေါ်အောင်။အဲ့တော့ညကျရင်လည်းတဘုတ်ပေါ်အောင်ဆိုတော့တဘုတ်တရားရေရောက်ပါရောက်လို့။နေပါဗျာ။အားလုံးသဘောတူပါပြီနော်။ဟုတ်ပါပြီ။အဲ့ဒီတိုင်းမဲ့တောတိအုပ်ထဲမှာရှိနေတယ်ကြည်ကြည်နဲ့ကြတောင်တော့တော့နှစ်ကြောင်ဘူးလောက်ပေါင်းလောက်ခါလောက်အဲ့တရက်နဲ့လောက်ရှိတဲ့ရေပြင်ဟန်ထဲမှာသိရွက်စေသိရပုတ်ပြီးကြာပြီးတော့ချိန်ကြနေရင်ဥပါရောင်ဖြစ်နေရပါဘူးလေအနေနဲ့ဟုတ်ကလားသမုဒ္ဒရာရေလဲနေရခုနသိရွက်ပုတ်ရေရလဲနေရအနေရောဘောဘာလို့တက်တာလက်လို့ပေါက်သွားတာအဲ့တော့ဒီကလည်းအမောင်ရောင်ပေါ့ကွာနော်ဒါပေမဲ့သူကလက်လို့ပေါက်တာကပုတ်လို့ပေါက်ပုတ်လို့ပေါက်တယ်အဲ့သူတို့နှစ်ခုခြိလိုက်တော့တော့ဘယ်ရှင်းသလားဒါပေမဲ့ဆင်းမကြည့်မချင်းသူ့နှစ်ခုကြည့်ရတယ်နော်သူတော့ဒူးနေတာပဲဟုတ်လားအဲ့တော့ကိလေသာကိုတည်ငါဖယ်ခွာထားတာ ਨੇ ခါဘောရဖယ်ခွာထားတာ ਨੇ တတိချင်းအဲ့တော့ဘာဒူးနေတာလဲဆိုတော့အပေါ်ယံကိလေသာခွာထားတာချင်းတော့ဒါကြောင့်မလို့တချို့ပုံကိုယ်တွေမှာဒါကြဲမို့တိရသမารိပညာနဲ့ပြည့်စုံတယ်လို့အပြင်းမှထင်ရ။အဲကြောင့်သိရသိသိမျိုးမေ့အောင်ရှိရတယ်စိတ်ရတယ်ပြည့်တယ်။ဟုတ်ပြီနော်။အယောင်ကတော့ဘာရော။မေ့။ဘာဖြစ်။စိတ်။ဒီကဘာဖြစ်။စိတ်။ရှင်းလားချို့။ရှင်းပါလား။ဟုတ်ကဲ့။တချို့ကြတော့စိမ့်အောင်ရှိလျက်လေအပြင်းရကြည့်တော့အခုကစိမ့်နေတယ်ဒါပေမဲ့ဘာဖြစ်လဲနော်မဲ့အောင်ရှိတယ်မဲ့တယ်မဲ့ဟုတ်ပြီနော်နောက်တစ်ခုကစိမ့်အောင်ရှိတယ်စိမ့်နေစိမ့်နေပုံပုံဘယ်လိုမျိုးအဲ့ဒီအသေးလေးမျိုးနဲ့တိုက်ကြတာမဲ့ရောင်ရှိပြီးစိတ်ရည်လေဆိုတာသူဟာအိန္ဒြေတွေပြေဝပြီးတော့ကိလေသာစင်ကြယ်ပြီးသားအရိယပုဂ္ဂိုလ်ကြီးလို့ခြေရတယ်။ဒါပေမဲ့အဲဒီမှာကိလေသာဘယ်လိုပွားရှိ
သဘောပါလားအဲ့တော့ကိလေသာပဲလို့ဘောကိလေသာချကြမတောင်းကြမ်းသေးခင်တော့သူ့မဲ့တယ်ဖြစ်နေတာပေါ့ဒါနဲ့မလီမချင်းမဲ့နေတာပဲသဘောပါလားအဲ့တော့အာယုံကြမ်းနဲ့တွေ့လာပြီဆိုရင်ယာကရီဒေါသရီမောဟရီချကြတောင်းကြမ်းလာတဲ့ပုဂ္ဂိုလ်တို့ရောရှိပါလားရှိပါဘူးနောက်တစ်ခုကစိတ်ရောက်ရှိပြီအပြင်းမအင်္ဂရေကြီးတော့အာသူများတွေနဲ့ပြောဆိုဆက်ဆံအတူတူဒီလိုနေတာပဲသူလုံးနာလုံးနေနေတာနော်ဆဲချင်တာဆဲလိုက်ဆိုချင်တာဆိုလိုက်နော်ပြောချင်တာပြောလိုက်ရည်ရည်တွေးရည်လိုက်နော်ဘောဘောဘာဘာနေနေတော့သူလေးလေးနဲ့နဲ့ဘယ်သူမှမချင်ကြဘူးဒါပေမဲ့တကယ်အတွေ့အကြုံမှကြည့်တော့သူ့မှာဆွဲလန်းတတ်တဲ့ဥပါဒံပုံဆုံးနေပြီးတော့အရိယာဖြစ်နေတဲ့ပုဂ္ဂိုလ်တွေပေါ့ကျေနပ်သလားနောက်တစ်ချက်မဲ့ရောင်ရှိတယ်မဲ့အပြင်ကနေကြည့်လိုက်ရင်စက္ကုဣန္ဒြေသောတာဣန္ဒြေဓာဏဣန္ဒြေဇိဝဣန္ဒြေကာယဣန္ဒြေဣန္ဒြေကတတိပ္ပံတရားနဲ့သူထုံဝန်းထားတဲ့အတွက်ဒီမှာဣန္ဒြေတွေရစ်ချက်တည်နေပြီးတော့တကယ်အရိယာပုဂ္ဂိုလ်နဲ့အသွင်တန်တန်ချင်းဂျူးနေဂျူးတော့လည်းအရိယာဖြစ်နေတဲ့ပုဂ္ဂိုလ်ရှိဘူးလားရှိပါတယ်အဲ့တော့ပရမတ္ထယောဂရာအရိယာနဲ့တူတယ်ဒါပေမဲ့သူ့မှာကဥထုဇဉ်စိတ်ထဲရှိနေတယ်ဒုတိယတယောက်ကဥထုဇဉ်နဲ့တူတယ်အရိယာသောပါပါနောက်ဆုံးတယောက်ကတော့ဥထုဇဉ်နဲ့တူတယ်ဥထုဇဉ်ပဲဖြစ်တယ်ပုဂ္ဂိုလ်ဘယ်လိုပြောလဲရှိပါအဲ့ဒါလေးကိုမဲရုပ်အတွက်ဓမ္မလက်ဆောင်ဝေးကျင်တဲ့ဥထုလေးတစ်ခုရှာလိုက်ကြတာရသော်ဗျာရှင်ကိုတော်မြတ်ကြီးကောသံဘီဘီဂောတိတာယုံเจ้าမှာတရင်သုံးတယ်လို့ဒါဒီတုတ်ထဲမှာမပါဘူးနော်ဒီနေ့တရားတော်ခင်ဗျားတို့အတွေ့တိုးပြီးတော့နာခွင့်ရအောင်ဂောတိတာယုံเจ้าမှာတရင်သုံးပြီးတကာလနေတော့မှာတဲ့ရသော်ဗျာကတရက်မှာဗဒ္ဒဝတိဆိုတဲ့ဏိကုံဓာဏိကုံကလေးကိုဒေသစာကြီးကြွတယ်ဘယ်လိုကြွဗဒ္ဒဝတိဗဒ္ဒဝတိကြွရော့ဗဒ္ဒဝတိကြွပါဗျာအဲ့ဒီကိုဒီဒေသစာကြီးကြာပြီးတော့တတ္တဝါတွေကိုကုသိုလ်ကောင်းမှုတွေပေးပေါ်တရားဓမ္မတွေပေးပြီးတော့အံဘဒိဋ္ဌိယာဆိုတဲ့ယတိကြောင့်ပဲကြွတော့တပည့်အံဘဒိဋ္ဌိယာအံဘဒိဋ္ဌိယာယတိကြောင့်ပဲကြွတော့လူတွေကဝိုင်းတာတာဘာကြောင့်သားတွေနော်တတိတကြွယ်လေးလမ်းမှာတွေ့တဲ့ပုဂ္ဂိုလ်တွေပေါ့ဝိုင်းပြီးတော့အရှင်ဘုရားအဲ့ဒီကြောင့်မသွားနဲ့အဘဒိဋ္ဌိယရဲ့အကြောင်းမှာအဘဒိဋ္ဌိယဆိုတဲ့တရားကြီးရှိတယ်။မရှိတယ်။အဘဒိဋ္ဌိယအဘဒိဋ္ဌိယတရားကြီးရှိတယ်။အဲ့ဒီတရားကြီးကလာသမျှပုဂ္ဂိုလ်ကိုနှိမ့်ဆက်တဲ့ပြင်းမနဲ့သတ်ပြတ်တဲ့ရှိတယ်။အမတန်ခက်ချန်တယ်အမတန်ကြမ်းတမ်းတယ်။အဲ့တော့မတော်ပါနဲ့ဗျာ။မြတ်စွာဘုရားကဘယ်သူသာတာမမိတ်မတုံဆက်သွားတယ်။ဘာလို့မြတ်စွာဘုရားရဲ့နောက်မှာဘယ်သူပါလာလဲဆိုတော့သာဂတဆိုတဲ့မထေရပါသာသနာ့ရှင်ကိုသူကဇံအပင်ကြီးတကိုးတွေနဲ့ပြည့်စုံ။ဘာနဲ့ပြည့်စုံလဲ။ဇံအပင်ကြီးတကိုးတွေနဲ့ပြည့်စုံ။အဲ့တော့တကိုးတွေနဲ့ပြည့်စုံတဲ့မထေကြီးဆိုတော့သူပါလာတဲ့အခါမှာမြတ်စွာဘုရားကအဲ့ဒီကျောင်းကခင်းထားအပ်တဲ့နေရာမြခင်းစင်းကလေးမှာသတင်းသုံးလိုက်တယ်ဆိုရင်ပဲငကားကြီးကဒေါသဖြစ်ပြီးတော့အာမရာရာဆဆစုံစုံကားကားငါနေရာကိုသူရကတားနေပါယသနဲ့လာပြီးတော့ကျူးကျော်တာငါကိုတက်တက်စော်ကားတာပဲဆိုပြီးတော့ငကားကစတင်တိုက်ခဲ့တိုက်ခဲ့တဲ့အချိန်မှာမြတ်စွာဘုရားကသာဂတမထေရမင်းငကားကိုဆုံးမလိုက်သူရသာဂတမထေရကအဘိဉ္ဇေတကိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတော့ငကားကအဖို့လို့သူလဲဖို့လို့မြတ်ဒီနေရာကြီးကြားဥပါတယ်နော်ရှင်မောင်ကလည်းကြီးရဲ့တိုက်ပွဲတွေကြားဘူးလားအဲ့တော့ငကားခိုးလို့ရင်သူလည်းခိုးလို့ငကားဘာနဲ့ခိုးလို့လဲကမ္မစိတ်တိကံကပေးတဲ့အစွမ်းတတ္တိပြန်ပြောကံကပေးတဲ့အစွမ်းတတ္တိပါဗျာတာဂတမထေရဘာနဲ့လို့စိတ်ကပေးစိတ်သွမ်းတာဒါကိုဆိုတာဘာဆွမ်းလားစိတ်ဆွမ်းအဲ့တော့ကံဆွမ်းရတဲ့စိတ်ဆွမ်းရဘယ်ရက်ထက်စိတ်ဆွမ်းရပါတယ်ဟာတန်းလားဘာတန်းလားမနက်ကလည်းခင်ဗျားတို့တစ်ချက်ပြောခဲ့ပြီးပြီနော်မနက်ကနဲ့
ပြန်ချိတ်ပြီးတော့တရားကညီကုန်းချိုးအောင်ဟမ်ဘယ်နာနေပါ့ဗျာပြောကိုလောလောဆယ်ဆက်သွားလိုက်နော်ငကားကဘာနဲ့တိုက်တယ်ကံမစိဟိယောကံကပေးတဲ့ဒီကုန်းအဲဒီတိုင်းသာမှတ်ထားလိုက်ဒီလိုသုံးလုံးနဲ့တင်ရတာရှုပ်ကံမစိဟိဆိုကံမအိဒီပါကံကပေးထားတဲ့ကျိုးစီးပွားပြီးပြောက်စေနိုင်တဲ့အစွမ်းတတ်ဘာသာပြန်နေတော့ခက်တယ်အဲတော့မြန်မာလိုပဲပြောလိုက်ကံကပေးတဲ့အစွမ်းနဲ့တိုက်ဘာနဲ့တိုက်ကံကပေးတဲ့အစွမ်းနဲ့တာဂတမထေကစိတ်ကပေးတဲ့အစွမ်းနဲ့စိတ်ကပေးတဲ့အစွမ်းနဲ့တိုက်တယ်ဘယ်စွမ်းအားပုံထက်စိတ်ကပေးတဲ့အစွမ်းနဲ့အဲကြောင့်အမတ်ဒိဋ္ဌိကငကားကြီးကတာဂတမထေကိုနှိမ့်ဆက်နိုင်ကြွမ်းရှိပါဘူးတာဂတမထေရဲ့အကိုးကသာလျှင်ငကားကိုနှိမ့်ဆက်နိုင်ဟုတ်ပြီနော်အဲ့တော့နှစ်ယောက်အပြန်အလှန်တိုက်ကြတော့နဂါကမိလျံလို့သာကဒမထေကမိလျံလို့ဟုတ်ကဲ့လားအဲ့တော့တို့အစွမ်းရှိကလက်လက်ကြီးအကုန်ထုတ်ကုန်တော့ပေါ့နဂါသူ့တို့မြောက်ဒီဘက်ကပြန်လို့နဂါကဘာနဲ့တိုက်ကံပေးတဲ့အစွမ်းဒီကသာကဒမထေကစိတ်ဆွမ်းအားဆိုတာခုမြင်ခုပုံပေါ်လိုက်လို့ရတယ်ဘဝနယူကလီးယားဒုံးနဲ့ပါဟောဒီလိုလားယော့သွားလိုက်ပြီးတိုက်တည်ရန်လေးယူနေရန်လေးရှားနေရန်မလို့ပုံယော့ကိုတော့ပါလားဘာမှကိုထည့်ပြည့်ရန်မလို့အရေးကြီးတာစိတ်ဆွမ်းအားရှိနေပါကောင်းမှနှိမ့်ဆက်နိုင်ကြွရှိပါအဲ့တော့အဲ့ဒီမှာသူတို့တိုက်ပွဲပုံနိုင်သွားစိတ်ဆွမ်းအားပိုင်ရှင်သာကနာမထေကပဲနိုင်ပါဘူးကောင်းအဲ့ဒီမထေကနိုင်သွားတဲ့အခါအဲ့ဒီအယက်ဒီကမှာတရင်ကြီးပြီးတော့အလုံးနာမည်ကျော်ကြားသွားတယ်။အိုးသာဂတမထေမြန်ဆွမ်းလိုက်တာလေ။မြတ်စွာဘုရားကအမတ်ဒိဋ္ဌိအကြောင်းကြွားသွားတာအမတ်ဒိဋ္ဌိကငကားကြီးကတိုက်တာတိုက်ပွဲကအကြီးကျယ်ကွာ။ဟုတ်ဟုတ်တာ။အဲ့ဒါအလွယ်တကူပဲအမတ်ဒိဋ္ဌိကငကားကြီးကိုသာဂတမထေနိုင်ယူခဲ့တယ်။ဟေးနာမည်ကြီးပြီးခေါ်သမီးပြန်လာတယ်ကွာ။ဟင်ပြန်လာတော့ဟောတာပြန်လာပါပြန်လာတော့ဒကာမတွေရှင်းဖို့တာဘောတော်လိုက်တဲ့ပုဂ္ဂိုလ်ကြီးဒီဒီဟာသက်ကြော်တယ်အဲ့တော့အရှင်မြတ်ဘုရားတို့ကိုတပည့်တော်တို့ကပူဇော်ခြင်းနဲ့ချီးမြှောက်ခြင်းနဲ့အဲဘုကေဘုဒ္ဓဘာသာကိုနေလို့ပေါ့ကိုဘုန်းကြီးကနိုင်လာတယ်ဆိုတော့ဗျာဘယ်မှာလဲဘုရားဘာသာဝင်အစ်စ်တွေလားအတူတွေလားကိုကနေကုန်တယ်ကိုကစော်လိုက်ရကိုကတီးလိုက်ရဟမ်ကိုခံရပြီးတော့ရှုပ်ပဲရှုပ်ပဲနဲ့တုတ်ပွားတုတ်ပွားနော်ကိုလည်းလည်းအောင်လည်းအောင်နိုင်တော့တစ်ခါတည်းတက်နေပြီးချေနော်ကိုကျိုးပြေချိုးပြောအဲ့ဒါဘုရားဘာသာလို့ပို့ဘူးအခုကြီးဘုရားဘာသာမဟုတ်ဘူးသူကတိကျအရှင်ပြားတို့တဲ့ချီးကျူးကျင်တာဂုဏ်ပြုကျင်တာတပည့်တော်တို့ကဒိဋ္ဌိချားထဲမှာဒါမျိုးအောင်ပွဲလာတော့သိချေအဲ့တော့ရှင်ပြားပူဇော်ခြင်းလားပြောပါရှင်ပြားတို့မှာရခဲတာတုံးဆောင်ရခဲတာမိဝဲရခဲတာခဲရင်းတဲ့ကိစ္စပြောထူးထူးလဲလဲပြီးနေတာဆိုတော့သာကရမတေကတော့ပြုံးပြုံးနေတာဘာမှမပြောသူ့နာမှာဆဘက်ကြီးရဟန်းပါလေးလာဘူးတဲ့သူကဒီနာမည်ကြားရင်သိပြီနော်ဘုသူလေးပါလာတယ်ဆဘက်ကြီးဆိုတာဘုရားသာသနာတိုင်းကိုမဟုတ်တာမဟုတ်လို့ပဲကွာရှင်မလာကြီးဒီနေ့ဝိနည်းသိက္ခာပုဒ်ကိုများသွားတာဒင်းလို့ကြောင်းအဲ့တော့အဲ့ဒီပုဂ္ဂိုလ်တွေကဟာမင်းတို့အဲ့လိုထူးထူးလဲလဲလူပါဆိုရင်ငါတို့ယဟန်နေအတွက်ကခိုးခြင်းအစင်းရှိတဲ့ယေရှုကြီးရခဲ့တယ်ဘုမမလူဟုတ်လားမာလို့အရင်အရင်အဲ့ဒါယေရှုလေးပလာလို့လုပ်ကြည့်လိုက်နော်ပါတယ်ခိုးခြင်းအစင်းရှိတဲ့ခိုးခြင်းဆိုတာခိုးခြင်းရအနည်းရောနည်းရောအဲ့ဒီရောက်တော့ဝမ်းလို့ပါတော့ညာတော့ဒိဋ္ဌာပြောလို့လိုပဲရက်သေးရက်နေပဲတော့ဘာတော့ပေါ့လေနော်ဒိဋ္ဌာကဘိလမ်းမှာခကြီးတဲ့ညာစီတာတော့သူကသူ့အတူပိန်းစားပြီးပိန်းလမ်းရ
ောက်တော့ဘိန်းကလည်းအရှင်ရပြတ်လာပြီလက်ထဲမှာလည်းမရှိတော့မရှိတော့သူ့ဟာသူ့ကိုတည်ငြိမ်အောင်တော့ထိနေရတဲ့အချိန်မတင်ဘဲကားဘိန်းကပေါက်သွားဘာဖြစ်တော့ဟေးဆိုပေရဘာဖြစ်တော့ဘိန်းပေါက်သွားဆိုဘိန်းဆိုတဲ့အတန်ကြားနဲ့ရေးထားလာပြီမရတော့ဘူးဘဝမှငုံနေပါလေအဲ့တော့ညာခဲတာပါလေဆိုတော့ကိုကြီးအစင်းရှိတဲ့ယေရှုကြီးအဲ့ဒီအရက်ရခဲတယ်ဆိုတော့ဟိုကလည်းဘာမှမသိတဲ့ဟာရှင်ပြဘုန်းကြီးတွေကဒါမိတ်တယ်ဆိုလူပေါ်ဘာဟုတ်မယ်အဲ့ဒီကွာကိုရီးယားပြောင်းပြီးဘုန်းကြီးငွေရမလားစဉ်းစားနော်ကိုရီးယားဘုန်းကြီးတွေကတော့ဒိုင်းလည်းဒိုင်းရှိတယ်တခိုင်းကမိမယူလို့ရတယ်တကယ်ကတော့မိမယူလို့မရဘူးအရက်တော့အောက်လို့ပြန်ပြောခဲ့အရှင်ပြတော့ဆိုရင်ဖြစ်ပါဘူးအဲ့ဒီဘက်ကဆရာတော်ကလည်းကိုရီးယားကိုပြန်လာလို့ပြန်လာဂျိုကင်းသာတိုင်းနဲ့အကြီးဆုံးပဲကိုရီးယားပြီးပြီးတော့သူ့ကျောင်းမှာရင်းနှီးချမ်းဝိုင်းနဲ့တည်ရသူကတော့အမှန်တော့ဝိုင်းနဲ့တည်ဖို့ဘယ်တပီးရကသွားပြောမှမသိဘူးပြောတော့ဘယ်ရဘယ်တော့ရကဲ့ဟာအဲ့ဒီမှာစပယ်ကြီးရဲ့ကောင်းမှုကြောင့်ဘာရောက်လာယေရှုရဲ့ဒုက္ခနာညာပြောလိုက်အောင်ရဲ့ရဲ့အောက်တန်းကြဘာရောက်လာလဲယေရှုရဲ့အကောင်းစားတွေရောက်လာတော့ဩစပယ်ကြီးနဲ့ပေါင်းပြီးသာဂရမတည်လဲဘူးရောညာအောင်ဝဲကြီးခံလိုက်ကြတာအမိုးကြီးမူးပြီးတော့သာကဒမတိသင်္ကန်းတစ်ချာညာကာကြခုံကြအော်ကြဟစ်ကြနဲ့ဘောတယ်ဘီဘီရိုးဝဲတကားပေါ့မယ်မူးပြီးတိတ်ကြတမကရမြတ်စွာဘုရားမနဲ့ဆုံးကံကြွတော့တွေ့ဘယ်လိုတွေ့ရှင်ဗျာတဲ့ငကနိုင်ကိုတော်ကြီးဘာလဲငကနိုင်ကိုတော်ကြီးဟဲ့အဲ့ဒီဟာဘယ်သူလို့ဟဲ့ပြန်စော်ပြန်ပြီးတော့ရှင်ဗျာဒါဘယ်သူလို့ငကနိုင်ကိုတော်ကြီးပါဗျာဩဒုက္ခဒုက္ခကဲကဲကဲမခင်ညာမခင်ညာလမ်းလည်းကောင်းပြစ်သားပြီးတော့ဆံပြေတော့နော်အဲ့ဒီချိန်ကမြတ်စွာဘုရားပြည့်ညတ်ချက်ထုတ်ရတယ်ယဟန်ညာတေးကြီးမတော့ရတော့ပါစိတ်အံပါသိစေဆိုတဲ့ပြည့်ညတ်ချက်မပြောရတော့မတော့ရတော့တို့တို့ဘာဖြစ်မှမရှိဘူးလေဒါပေမဲ့ဟိုမှာကမှုလဲနေပြီတော့ပါလားအဲ့တော့ကသနာတက်နေတော့အဲ့မဲ့ဆိုဘုရားမပြည့်ချီဘူးခေါ်ငယ်ဆိုမာလာမိသင်္ကန်းလေးပါလေးဒီခြားပတ်ကြောင်းပြန်ရအောင်မြတ်စွာဘုရားကပသင်ပေါ်ကထိုင်ကေတာကဒီခြားသူရှိချာမြတ်စွာဘုရားကိုခေါင်းရင်းမဲ့ခေါင်းထားပြီးတော့သူ့ကိုအဲ့မှာအဲ့ဒီမိုးနေတဲ့ပုံကိုဘူးနော်အိရင်းနဲ့ယုံရင်းကန်ရင်းနဲ့ခြေတော့ကရက်စွာဘုရားပဲရောက်လာရဲ့ခဏပဲကြာလိုက်တယ်မိုးမိုးနဲ့အိနေတဲ့လူကိုဗျာနော်ဒါတော့ဒီဦးလာတော့မသိပါဘူးဗျာနော်အဲ့ဒါနဲ့တပတ်လည်သွားပြီးတော့ရက်စွာဘုရားကိုကောင်းရင်ထားရတယ်ပဲရောက်ပါရှင်ရှင်ရင်ဖြစ်သွားတော့စစ်သားကိုတဲ့ကြည့်ကြတာဂတမထေသည်ငါဘုရားအပေါ်မှာငကူကကာရဝတရားရှိရှိရှိပါတယ်ဗျာ။ဒုတိယဆိုင်ကိုရှိပါတယ်ဗျာ။ဘုမနေ့ကမြတ်စွာဘုရားပေါ်မှာတန်ဖိုးထားလို့လို့မြတ်စွာဘုရားကိုယံပြုမဲ့၎င်းကိုသူ့အစွမ်းနဲ့မနေနိုင်ခဲ့ဘူးလား။မနေနိုင်ပါဘူး။မနေ့ကအံပတိတိယ၎င်းကိုနေနေတာဘယ်သူလဲဟဲ့။သာသနာ့မဒီငကနိုင်ကိုတော်ကြီးပါဗျာ။ဟုတ်ကဲ့လား။အခုဒီကောင်ဒီကောင်နိုင်ဦးမလား။နိုင်ပါဘူး။ဘောပါနဂါမပြတီကောင်တော့မနိုင်တော့အဲ့တော့မနေ့ကနဂနိုင်ကိုတော်ကြီးအခုဘာဖြစ်သွားလဲတီမနိုင်ကိုတော်ကြီးအဲ့တော့လက်ကလိုက်တာနော်ဘာဖြစ်သွားတော့တီမနိုင်ကိုတော်ကြီးမနေ့ကတော့နဂနိုင်ကိုတော်ကြီးအခုတီမနိုင်ကိုတော်ကြီးအဲ့ဒါပဲစဉ်းစားလို့မှတ်ထားကြတဲ့ဘောပါလားအဲ့တော့မမီ
ဝဲတင်တာကိုဒီဝဲတဲ့အတွက်သူ့မှာပြည့်စည်ခြင်း၅ပါးမတိုင်ဘူးလားတိုင်တယ်ဆိုပြီးမြတ်စွာဘုရားကအဲ့ဒီမှာမှပညာချက်ထုတ်ပါတယ်ယဟန်များအယက်သင်စားမိဝဲတောက်စားခြင်းမပြုရပြုပါစိတ်အဘဖြစ်စီသိနေလိုက်ကောင်းပြီအဲ့ဒီပုဂ္ဂိုလ်ကသောသောကနဂါးကိုနိုင်လောက်တဲ့အစွမ်းတတ်တဲ့ဘိုးတွေရှိရှိရှိပါတယ်အဲ့ဒီဒီဘိုးတွေမရရင်လားဟုတ်ပါဘူးဘာလို့ဇန်သမာဘတ်တရားလားဒီမှာပြန်ချုပ်ပြီးတို့အတိတ်ဇာတ်တွေဘာတွေမဟုတ်တော့ဒီနေရာလေးတွေတို့ပြန်သွားအဲ့သူ့မှာစိတ်ဒီဘိုးတွေနဲ့ဟောဒီသမာဘတ်ဝင်စားနိုင်တဲ့အစွမ်းရှိရှိရှိပါတယ်တို့တော့သူဝင်စားတဲ့သမာဘတ်ဒီလောကုတ္တရာသမာဘတ်လားလောကီသမာဘတ်လောကီသမာဘတ်သမာဘတ်ဆိုတော့သမာဘတ်ဝင်စားပြီးငကားနဲ့တိုက်တဲ့အချိန်မှာသူ့ကိလေသာရှိသလားရှိပါဘူးရှိလားတော့အရင်နဲ့တွေ့သွားတော့ရှိပါဘူးကိလေသာထားကြွတောင်းကျမ်းလာတဲ့အတွက်ခုနကတကိုးတွေအကုန်ရှိပါဘူးရှင်းလားအခုလည်းအတိတ်ပဲအားဖြင့်တွေ့တယ်ဟုတ်တယ်တွေ့တယ်ဒါသမာဘတ်ဝင်စားနေနေကိလေသာရှိပါဘူးတော့သဘုတ်တရားရေဥပမာလိုသမုဒ္ဒရာရဲ့ယဟန္တာပုဂ္ဂိုလ်ကြီးများကတော့အာသဝကုန်ခန်းပြီးဖြစ်တဲ့အတွက်ဘယ်နာ66နဲ့လို့ကိုမောင်းနေတာမဲနေတာဟုတ်မလားယေဒီသစ်ရွယ်ပုဂ္ဂိုလ်ကြီးကကျတော့နဲ့ပြီးမဲတာလားပုတ်လို့မဲတာပုတ်လို့မဲတာအဲ့ဒီကူပွားပါလေရှင်းမလားရှင်းပါတယ်အဲ့တော့မှရှင်မာကုဋ္ဌိကမထေရကြီးကသာဓုပန္တိသာဓုသာဓုလို့အရှင်ဘုရားကောင်းလိုက်တာဆိုပြီးတော့သာဓုခေါ်ပြီးတော့ဒီကုန်းချုပ်ပါအဲ့တော့တို့တရားဓမ္မတွေကသူမနဲ့ကတရားနဲ့ဆက်ကြည့်တမာဘဝင်စားတဲ့အခါမှာအသုံးမပြုတဲ့အာယုံတွေကိုစွန့်ပစ်တယ်အသုံးပြုမဲ့အာယုံတွေယူတယ်ဟုတ်ကဲ့လားကိုယ်စိတ်ကအလိုရှိအပ်တဲ့အာယုံကိုယူတယ်အလိုမရှိအပ်တဲ့အာယုံကိုစွန့်ပစ်ဆိုတော့ဒီရောဓမ္မဘဝင်စားမဲ့ပုဂ္ဂိုလ်ဒီကျန်တဲ့အာယုံ၅ပါးကိုမလိုလဲဆုံးလိုက်ဘုဘကနိယောဓအသင်္ကတဓာတ်ကိုအာယုယူလိုက်ရိုးရိုးလေးပဲအာယုယူတယ်လို့ပြောရအောင်အဲ့တော့စိတ်ကသူ့လိုချင်တဲ့အာယုကိုမယူဘူးလားတမာဘကထားမယ်ဘုဘကနိယောဓအာယုကိုမလို့ဆုံးလိုက်တယ်ဒီဘက်ကဘုလားတမာဘသွားပြီးတော့မှပုံမှန်အာယု၅ပါးရှိသွားတယ်နော်အဲ့တော့မနေ့ကရှင်းခဲ့ပြီလားအဲ့ဒါပြန်မပြောနဲ့တော့နော်ဒီရောဓသမဘာကထားမယ်ဘုလားသမဘာဝင်တယ်ဘုလားသမဘာစီပူသောငချိန်စောပြီးတဲ့အခါဝင်ဟုတ်ဟဲ့ဗါလေဘဝင်စိတ်ဘဝင်စိတ်ပြီးတော့အာယုံညံ့ပြည့်တယ်အဲ့တော့သူကအာယုံယူလက်စီပဲသွားနော်ဒီရောဓသမဘာအာယုံကိုဆွလိုက်တယ်ဒီဘက်ကကာမဂုဏ်အာယုံနဲ့ဒီဘက်ကငါးပါးအာယုံကိုပြန်ယူလိုက်တယ်ရှင်းလားအဲ့တော့သူတော်ကောင်းလို့ဦးဇင်းတို့လူတွေတဲ့နေ့စဉ်ရဲ့အမြတ်ဒီစိတ်တွေနဲ့မနေရောက်တာနေရပါတယ်။ဒါတော့အဲ့ဒီစိတ်တွေမှာအလိုမရှိအပ်မမီဝဲအပ်တဲ့အာယုတွေကိုဝယ်ဆွနိုင်ရတယ်။မီဝဲတဲ့အာယုကိုမီဝဲနိုင်မယ်ဆိုရင်တော်တော်ကောင်းဖို့လည်းလိုရာမှန်းတယ်ရောက်မှာရောက်ပါတယ်။အဲ့တော့အဲ့ဒါကအလိုလိုဖြစ်လာမှလားလေ့ကျင့်ယူရမှာလဲ။လေ့ကျင့်ယူရမှာ။အဲ့တော့အခုတော်တော်ကောင်းလို့ပရိယတ်တိသာသနာသဘောအရာမီဝဲတဲ့အာယုကိုမီဝဲမှာမမီဝဲတဲ့အာယုကိုမမီဝဲမှာနေကြားဘူးလားကြားပါဘူးဒါကကြားဘူးလားပရိယတိကိုယ်တိုင်ဒီကနေပြန်ရတဲ့ခါကျတော့ဟုတ်ပြီနော်ပြန်ကြတော့မယ်ဆိုရင်ဦးဇင်းတို့ကဒီနေ့မှာရန်ဆိုရတော့ဟန္တဂာနိမိဂဝေအာမန္တယာမိဝောဝယဓမ္မသင်္ခါရအပမဒိနသမ္ပါဒိဌသင်္ခါရတရားတွေပြတ်တက်တယ်မမိနဲ့ဧသင်္ခါရတရားမှမြဲနေတယ်လို့ရှိပါဘူး။ကိုများတို့ယုတ်ပေါ်မြဲသလား။မြဲပါဘူး။နာန်ရောမြဲပါဘူး။ကိုယုတ်ဖို့နာမမြဲတယ်လို့ကိုမိတ်ဆွေသင်္ခါဆွေမျိုးညာတာရဲ့ယုံနာဓမ္မကိုမြဲပါဘူး။အဲ့တော့ဘယ်ယုံနာမြဲလဲ။မြဲပါဘူး။ဘယ်တရားကိုပိုင်တယ်။မြဲပါဘူး။အားလုံးကဖြစ်ပြီးရင်မြဲပါဘူး။အဲ့တော့ဖြစ်ပြီးပြည့်နေတာဘာသစ္စာ။ဘာသစ္စာ။ကိုများတို့တို့ဘာသစ္စာနဲ့နေနေတာ။ဘာသစ္စာနဲ့နေနေတာ။ဘာသစ္စာနဲ့နေနေတာကိုမမေ့မလျော့တဲ့တတိမလျှော့တဲ့လုံလဝရိယနဲ့ဒီဒုက္ခတဏှာကလွတ်အောင်ကြိုးစားဖို့လိုအပ်မှာလို့ပါ။အဲတော့အာယုံတွေထဲမှာตายာပြီးတော့ပျော်နေရင်ဒီတဏှာဒုက္ခကလွတ်ပါ။လွတ်ပါဘူး။အဲတော့အဘအာယုံကမပုံသေးဘယ်မောตายာနေရမယ်အရာလား
စုတ်ပြရမယ်ဗျာစုတ်ပြရမယ်ဗျာအဲ့တော့အာယုံ၅ပါးကိုလောဘဒေါသမောဟကိလေသာမဖြစ်အောင်စုတ်ပြပြီးတကလားကိလေသာချုပ်ငြိမ်ယုံသိမ့်တဲ့မဂ်ဖို့နိဗ္ဗာန်ကိုအရယူနိုင်အောင်ဒီနေ့ကလားအဲ့တော့သင်္ခါရတရားမေးတတ်တယ်ပြတ်တတ်တယ်မမေးနဲ့လို့မြတ်စွာဘုရားကဘောဓိအင်းကိုယ်တိုင်သာယုံမန္တန်မင်းတို့ရဲ့အင်းကြီးတော်ပရိနိဗ္ဗာန်စံဃာတိနောက်ဆုံးမှာခဲ့တဲ့ခါကျင်းလာရဲ့သင်္ခါရတရားတွေပါလို့တက်မမေ့နဲ့အဲ့တော့ခုနကအဲ့ဒီမမေ့နဲ့နဲ့ဥိစာရအမှားစကားပေါ့အာမေနသူကလည်းတော့ကာမဂုဏ်တွေပေါ်မှာအတီးတီးဆွဲမဲ့မှုတွေရှိရှိရှိပါတယ်အဲ့ဒီဆွဲမဲ့ဆရာအာယုန်တွေဟာကိုယ်ကိုကောင်းကျိုးပေးနေတာလားဆိုးကျိုးပေးနေဆိုးကျိုးပေးဆွဲမဲ့ဆရာအာယုန်ကိုဆွဲမဲ့ပြီးတဲ့အတွက်သောတာပတိနေဝဒုက္ခဒေါမနတဥပါယတာမဖြစ်ဘူးလားဖြစ်ပါတယ်အဲ့တော့ကဆိုးရင်ကြီးပြိနေဝပူဆွေးခြင်းဒုက္ခကိုရှင်ရဲ့ခြင်းဒေါမနတစိတ်ရှင်ရဲ့ခြင်းဥပါယတာပြင်းစွာပူလောင်ခြင်းဆိုတဲ့ဒုက္ခဒုက္ခတွေလားမလားဖြစ်ပါတယ်အဲ့ဒုက္ခတွေလာခြင်းလို့လာတာလားဆွဲမိလို့လားဆွဲမိလို့လားအဲ့တော့ဆွဲတာဆွဲနေတာမြဲတဲ့နေရာလားမမြဲတဲ့နေရာမြဲတယ်ခင်ဗျာဟောတို့ကဆွဲနေတာတကယ်တော့ရဲပါလားတရားနှစ်ပုဒ်ကောင်းပြီပြန်ရအောင်ရှင်းလားရှင်းပါပြီအဲ့တော့ကိုယ်ရင်ထဲမှာကိလေသာရှိနေသေးသည်၍ဒီအပုပ်ဓာတ်ရှင်းရှင်းပါပြီရှိနေကြရင်မားကြအောင်ပါရှင်းတယ်လားအပုပ်ဓာတ်ရှိနေသေးရင်မဖြစ်ပါဘူးမားကြအောင်ပါဆိုတော့နောက်ထပ်မားရဲကြသေးလားမားရဲမားနိုင်ကြသေးသလားမားနိုင်ပါဘူးအနာပါတကသံဃာကလည်းဒီနေ့ချင်းဉာဏ်စေတံရောရှိပါရှိပါဘုရားနောက်ကုသတံရောရှိပါဘုရားပြုစေတယ်လည်းဤကုန်ချို့အောင်ပြုလက်ပြန်တယ်ဤကုန်ချို့ပါဘာနဲ့ချို့မေနဲ့ချို့ပါတိထာဝိရာဆိုင်ဤနာနဲ့ချို့တကယ်ရှိတာယုံတရားနဲ့ယုံတရားပါဘုရားဘုရားအားလုံးကမြဲတယ်တရားကမြဲတယ်မြဲတယ်ဘုရားအဲ့ဉာဏ်နဲ့ကြည့်တိုင်းကြည့်တိုင်းမြဲတာတွေ့လားမြဲတာမြဲပါတယ်ဗျာအားလုံးကဖြစ်ပြီးရင်ပြပါတယ်ဗျာကောင်းတယ်ဒီကုန်းချုပ်ပါတော့အဘယ်အကြောင်းကြောင့်ပညာမဲ့သူလို့ဆိုသလဲအပြာအဖြစ်မသိသူကြောင့်ပညာမဲ့သူလို့ဆိုတယ်ဘာလို့အပြာအဖြစ်မသိတာအဘယ်အကြောင်းကြောင့်ပညာရှိသူဟုဆိုရသလဲအပြာအဖြစ်ဖြစ်နေဘာလို့အပြာအဖြစ်ဖြစ်နေသစ္စာလေးပါဘုရားအဘယ်အကြောင်းကြောင့်ဝိညာဉ်လို့ဆိုသလဲအထူးသဖြင့်ဝိညာဉ်အထူးသဖြင့်ကြောင့်ဝိညာဉ်လို့ဆိုဟုတ်ပြီဒါဖြင့်အထူးသဖြင့်နဲ့အပြာအဖြစ်သဖြင့်ပညာသိနဲ့ဝိညာဉ်သိနှစ်မျိုးတို့သည်ယောနောပုံကြသလားမယောနောပဲနေသလားယောနောပါဘုရားယောနောပြီအဲ့လိုရောသလိုအထူးတည်သောတရားကိုလေအပြာအဖြစ်အပြာအဖြစ်ရှိတဲ့တရားကိုလေသူကသူတည်ဆိုတော့အဲ့ဒီအထူးတည်နဲ့အပြာအဖြစ်တည်သောပညာနဲ့တွဲတဲ့စိတ်နဲ့လာနေနိုင်ရင်ကိုယ်တော်ကောင်းတို့လူရပန်းနိုင်ရနိုင်ဗျာအဲ့ဒီမှာအထူးတည်နဲ့အပြာအဖြစ်တည်ပညာနှစ်ခုရဲ့တွဲပြားခြားနာချက်ကပါလေပညာကပညာရှိရမည်ပညာကအားချအဲ့တော့တို့ရောတို့ဒီတိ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 ုက်တဲ့အရာအားလုံးကိုပိုင်းပန်းခြားခြားသိနိုင်အောင်ကြိုးစားရမယ်ဆိုတဲ့အဖြစ်မဆုံးလားမှန်ပါပါဗျာအဲ့ဒီကြိုးစားပြီးတော့ဘုဘကသဘုတ်တရားညီကဲ့သို့အစင်းနဲ့တော့ဆိုင်တော့နော်အနစ်တာရပြေဝတဲ့ဘဝပိုင်ရှင်ဖြစ်အောင်ကြိုးစားပါအဲ့ဒီတော့တတိထာဝိရဆိုင်ပညာနဲ့ခြေနဲ့တလားအဲ့တော့ခုဇန်သမဘာတိနဲ့အတီးသည်ရှင်မာဂုတိကမေးလို့ရှင်သာတိပုတ္တရာဖြေတဲ့မဟာဝေဒန္လတုတ်ကြီးဒီမာဏီကိုဖုတ်ပါပြီအဲ့တော့အားလုံးအပြာဖြင့်သိသောပညာကိုအထူးအဖြင့်သိသောဝိညာဉ်နဲ့ပေါင်းစပ်ပြီးတော့ဟုတ်ကလားယဘဝကိုအကောင်းဆုံးအသုံးချနိုင်သူဖြစ်အောင်ကျေးဇူးပါရှိရခန္ဓာဘဝပါအားလုံးကဖြစ်ပြီးတဲ့ပါတယ်ကဲဒီပြတ်တာပါသစ္စာဘုရားသစ္စာပါတည်တဲ့ဉာဏ်ကမေတ္တာသစ္စာပါတည်တာကဘုရားသစ္စာပါနောက်ခန္ဓာမလာတာကဘုရားသစ္စာပါသစ္စာမတစ်ချက်ကဤတဲ့ပါတယ်
ိုင်မှသာလျင်တန်တရာဝတ်တွင်းကလုတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့ဘောဆာသောသတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကကျွတ်လွတ်ထွက်မြောက်နိုင်ရေးကြိုးစားပေးကြပါလို့နေစားစွာနဲ့တိုက်တွန်းရင်းမဟာဝိဒန္လသုတ်တံနိဂုံးချုပ်ကြလို့ကဲအလုံးသံဃာမင်းရဲ့အပြားအဖြစ်တိတ္တတော်ပညာနဲ့အထူးတိတ္တတော်ဝိညာဉ်တို့အားပေါင်းဆက်၍ထိုးထွင်းသည့်ပိုင်းခြားသည့်ပေစုံနဲ့အတိပိုင်းရှင်းနေဖြစ်အောင်ကျူစာကြသတိလည်းမလွတ်ပါစေနဲ့ဒီကတာစိတ်ပြန်လည်မှာအတွေ့အကြုံပါတို့တော်ကောင်းတို့ရဲ့စိတ်ခေါင်းအားမရှိအောင်နောက်ကျူပွားစင်ကပ်ပြီးတော့နောက်ဆက်တတ်တယ်စိတ်ကိုညင်ညူးစေတတ်တယ်ညင်နွမ်းစေတတ်တယ်ကမေသန္တာငါဘာအယုံကာမဂုဏ်ဒီဘောပါသာယာတတ်မဲ့စိတ်ယမရာဆိုကြည့်ပူပန်တတ်တဲ့စိတ်အယုံနေနေပတ်သက်ပြီးတော့တာအယုံသမီးအယုံဆွေအယုံမျိုးအယုံမိမိပတ်ဝန်းကျင်အယုံဒီဒီဘောပါဆိုရင်ကြောင်းကြတတ်တဲ့စိတ်ယမရာတိနာမေတ္တာတိနာကိုဤလေးလံထိုင်မှန်ခြင်းမေတ္တာစိတ်ဤလေးလံထိုင်မှန်ခြင်းခန္ဓာကိုယ်ကြီးဟာပြင်းပန်းနေတယ်လွတ်နေတယ်မလုံခြင်းဘူးမကန်းခြင်းဘူးမထိုင်ခြင်းဘူးမထခြင်းဘူး
ဒါကိုလည်းဦးဇင်းတို့တော်ကောင်းတို့ကတွန်းလိုက်ရပါမှာအရင်ဆုံးအန်ရဲ့ကိုအရင်ပြောတာပေါ့အဲ့ဒီဌိနမိတ်တာလည်းစိတ်ရဲ့အကြီးမားဆုံးအတူတူဥဒ္ဒစ္စကုတ်ကုစဥဒ္ဒစ္စပြည့်ဝခြင်းအာယုံကိုစူးစိတ်လို့စိတ်ကိုစူးစိတ်လို့မရအာယုံမျိုးမျိုးမှပြန်ပွားပြီးတော့ကိုတွေးရောက်ပါလိုက်ဒီတွေးရောက်ပါလိုက်ဘဝစဉ်းစားတောင်းစဉ်းစားမြောက်စဉ်းစားတောင်းကြံမြောက်ခြင်းအဲ့ဒါကလည်းတော်တော်ကောင်းလို့ရံကိုရှိတဲ့အချိန်တွေကိုဖြုံးတီးပြစ်တာဖြစ်တဲ့အတွက်ကိုယ့်အသက်ကိုဝါမျိုးသွားတာလည်းအတူတူဇီဝိတ္တင်္တရီကအသင်္ခါရိကသဘောအရာပြုပြင်စရာမလိုပဲဓမ္မနာသဘောအရာဇိုင်းမမထိမ့်သိမ့်ဆောင်းလျှောက်ခဲ့တဲ့ဆိုပေမဲ့တဖြည်းဖြည်းတော်ကောင်းတို့ရဲ့တဘဝစာဇီဝိတ္တရိယရုပ်ဇီဝိတ္တနံဇီဝိတ္တတွေဟာကုံဆုံးကုံဆုံးပျောက်ဆုံးပျောက်ဆုံးပြီးတော့လာခဲ့စက္ကန့်မိနစ်နဲ့အမြတ်အချိန်ကြီးပျောက်ဆုံးနေတဲ့အသက်ဇီဝတွေအတုံးချလိုက်တဲ့အချိန်တိုင်းမှာဆုံးရှုံးနေတာသွားတာပဲဟုတ်ပါဥပ္ပစ္စာတုတ်ကုစားယုကေဘူမိသအကုကိုကံအကြောင်းတရားတွေကိုပြန်လန်းပြန်လဲပူဆွေးကြောင်းကြံနေခြင်းတုတ်ကုစားနောက်ကဝိစီကိစ္စဝိစီကိစ္စမှာပရဏာအပြည့်တရားပေါ်မှာတန်လျာရှိခြင်းတရားပေါ်မှာတန်လျာရှိခြင်းသံဃာပေါ်မှာတန်လျာရှိခြင်းနဲ့အတူမိမိရဲ့အကြောင်းကံပါရမီပေါ်မှာပါတန်လျာရှိငါဟာဒီဘဝမဲ့ဖို့ရတတ်တဲ့ပုဂ္ဂိုလ်ကရမရပါမလားရနိုင်ပါမလားတန်လျာအဲ့တော့မြတ်စွာဘုရားကပြောထားပါတယ်သောတပန်တည်ဖို့သမာဓိဋ္ဌိဖြစ်ဖို့ရအကြောင်းမချက်တည်းဧသစ္စာတရားနာနေနှလုံးသွင်းပါရအဲ့တော့စိတ်ဆိုတာကိုကသာသတိပညာနဲ့ထိန်းချောင်းနိုင်ရဲ့အလိုရှိတဲ့အာယုံကိုအလိုရှိသလိုရှင်းစားနိုင်တဲ့တတ္တိအထူးရှိတယ်။ဘုသုံးချတာဘယ်လိုလဲ။ရိုးရိုးလေးပြောရရင်တစ်ချိန်ကတောထဲမှာနေကြတဲ့သတ္တဝါတွေဖြစ်တဲ့ဆင်းလေး၊မြင်းလေး၊နွားလေး၊ကျွေး၊အယံလေး။သူတို့နေခြင်းသလိုနေတယ်၊စားရတယ်၊စားတယ်၊တွားတယ်၊တွားတယ်၊အယံလေး။အဲ့ဒီအရင်ဒီကိုလူတွေကထိကြောင်းပြီးတော့ပြုပြင်စီရင်လိုက်တဲ့အခါစေရဏမြေရဏနွားရဏယရဏထက်တဲ့သတ္တဝါတွေဖြစ်လာတယ်။ဒီတော့နန်းတော့တော်ဝင်နန်းထိုက်တဲ့ယရဏတွေဖြစ်လာတယ်။ဒါဖြစ်လို့ကောင်းစွာထိကြောင်းလေ့ကျင့်အခုတော်ကောင်းတို့စိတ်တွေဟာလည်းကာမဂုဏ်အယိုင်းဘောရင်းမှာယိုင်းချင်တိုင်းယိုင်းပြီးတော့လွင့်ချင်တိုင်းလွင့်အဲ့ဒီစိတ်ကိုတော်ကောင်းတို့ကကောင်းကောင်းထိကြောင်းပြီးတော့အတုံးချနိုင်လို့ဆိုရင်တော်တော်ကောင်းတို့လည်းယရဏချိုက်တဲ့ပုဂ္ဂိုလ်ဖြစ်ရမှာပေါ့ဒါကြောင့်ကိုယ်စိတ်ကိုအကောင်းဆုံးထိမ့်သိမ့်ပြုပြင်နိုင်အောင်ဆိုကြပါတန့်စင်နိုင်အောင်ဆိုကြပါစိတ်ဘာကြောင့်အစွမ်းမဖြစ်နေတာလဲသူ့မှာမြင်ဆုံးရှိခြားရံမှန်မနေပဲနဲ့ကာမဂုဏ်တွေမှာပျော်တတ်အစင်းနဲ့ပျော်အတန်နဲ့ပျော်အနတ်နဲ့ပျော်အရသာနဲ့ပျော်အချီးပြည့်နဲ့ပျော်ကာမဂုဏ်မှာပျော်ဝင်တဲ့ကာမစ္ဆန္ဒစိတ်ကိုအစွမ်းမိတ်အောင်လုပ်ပါ
စောစောကတော်တော်လို့နာခဲ့တဲ့အစွမ်းချက်တဲ့အာဂတမဖြစ်ဘူးမမိဝဲတဲ့နဲ့တည်ရင်တည့်ရက်ကိုမိဝဲမိလိုက်တဲ့အတွက်သူစိတ်ဒီအထိတ်ကိုမဲ့သွားတော့ရကနိုင်ကိုယ်တော်ကြီးဒီမနိုင်ဖြစ်ရအကုန်ပြတ်စွာဘုရားကကိလေသာများကြောက်เสียကောင်းတယ်ဟေးအဲ့ဒီကိလေသာတွေရှိနေသေးတယ်အမိုက်အမှားအခါကပြုတ်ကြအောင်ပါပဲလမ်းလွဲလိုက်နေကြအောင်ပါပဲဒါကြောင့်ကိုယ်စိတ်ထဲကကိုယ်စိတ်ကိုအစွမ်းဆန်းမဲ့အောင်လုပ်နေတဲ့တရားအားလုံးကိုယ့်ရန်သူတွေပဲသမ္မာပြေမပေါင်းတဲ့မပေါင်းထိုက်မမီဝဲတဲ့နိုင်တရားတွေပဲမောင်းထုတ်လိုက်ဆူစားပါကမေသနာပေဆုံးပြပါမသိမ့်ပိုက်ပါယာမနာဘာကုမကုမနေနဲ့ဘာမကုမပိုင်နဲ့အတွက်ပူနေလဲအပူပဲယာမနာမောင်းထုတ်လိုက်ဩဒိသကုတ်ကုတ်စာလက်မခံပါနဲ့ပြန့်လွင့်ခြင်းဟာတက်တက်မဲ့အသက်တူခြင်းပဲဖြစ်ပါတယ်။ဘာမှအသုံးမချလိုက်ရပဲအချိန်လေးကုန်သွား။ဌိနမိတ်တံဌိနမိတ်တံဗန္ဒာကာရံဌိနမိတ်တံလွန်မှုနေတဲ့ပုဂ္ဂိုလ်ဟာထောင်ကျနေတဲ့လူနဲ့တူတူပဲ။ထောင်ထဲမှာမည်တဲ့ပုဂ္ဂိုလ်ဟာအပြင်မှာဘယ်လိုပဲကြီးကျယ်တဲ့ခန္ဓာနဲ့ပွဲလန်းသဘင်ကြီးတွေအခွင့်အလမ်းကြီးတွေရှိနေပေမဲ့သူ့မှာဘာမှသိရှိတွေ့တုံ့ဆောင်ခံစားတွေ့မရတော့ဘူးလေ။အရာရာဆုံးရှုံးသွားပါတယ်။ဣနံဝိယကာမစန္ဒောကာမဂုဏ်ကာမဂုဏ်စန္ဒတွေတွန်းမှုနေတဲ့ပုဂ္ဂိုလ်ဟာကျုံဖြစ်နေတာကာမရဲ့ချုပ်ကာမဂုဏ်ခိုင်းမရစေတမြညံ့ချမ်းမြလုပ်ပြီးတော့အချိန်ကုန်ပါတာသာသမီးသာဆွေသာမျိုးသာရှာရင်းဖွယ်ရင်းနဲ့ပြင်းမင်းလက်တွင်သက်ဆင်းလိုက်ရတယ်ဒါကြောင့်ဩဒေသာကိုကိုစားလက်မခံပါနဲ့ဌိနမိတ်တာလက်မခံပါနဲ့ကိုပင်ပန်းချင်းကိုရှင်းဖြောက်ဖို့ရကာယကဝရိယခန္ဓာကိုယ်ကိုလန်းဆန်းတက်ကြွနေအောင်ကိုယ်ကိုနှိုးဆော်ထိုင်စေတသိကဝရိယစိတ်ကိုလည်းလေးလံထိုင်မိုင်းမနေအောင်ကိုရှုပ်ပတ်တဲ့အာယုံမှာဆွဲမြဲပြီးတော့ပိုင်းပိုင်းနိုင်နိုင်အားထုတ်ဖို့နှိုးဆော်ထိုင်တတိဝရိယပညာနဲ့ချိန်ချောင်းကိုယ်တော်ကောင်းတော့ခန္ဓာကပြတယ်ဉာဏ်နဲ့ပြန်ကြည့်ပါဖြစ်ပေါ်လာတဲ့အာယုန်တွေကြောင့်စိတ်ကိုညှဉ်းနှွမ်းစေတဲ့ကိလေသာဘာတစ်ခုမှမဝင်ပါဘူးတော်ကောင်းတို့ကုသိုလ်တို့ရဲ့ပဂတိစိတ်ကအဖြူပါအကြီးပါကြီးလင်းနေတဲ့စိတ်အဲ့ဒီစိတ်ကိုကိလေသာတွေအဝင်ခံတဲ့အတွက်နောက်ကျူပေါ်ရမဲပုတ်သွားရတယ်။ဒါကြောင့်မမီဝဲတဲ့တရားမမီဝဲမယ်။မီဝဲတဲ့တရားကိုမီဝဲပြီးတော့အကောင်းဆုံးပုံပေါ်အောင်အတုံးချမ်းနေကြိုးစားသင်္ခါရတရားတွေပြည့်တယ်ပါမဆွေရသင်္ခါရတရားဤပြည့်ပါပါမဆွေရဘာဘာပြုပြင်နေရတဲ့ယုတ်သင်္ခါရအနန္တခါရယုတ်နသင်္ခါရတရားအလုံးပြည့်ပါပါမဆွေရThank you.
တရားချလိုက်တာမှာတရားချခြင်းနဲ့စိတ်ကလေးကနံတရားတရားချလိုက်တာယုတ်တရားယုတ်နံနှစ်ခုကိုညာတစ်ခုနဲ့ဆင်ခြင်ပြီးတော့
ားချပေးပါအားလုံးတရားချပေးနိုင်ပါဘူးအားလုံးတရားချပေးနိုင်ပါဘူးအားလုံးတရားချပေးနိုင်ပါဘူးယောဂီများအားလုံးတရားချပြီးနောက်မိမိတို့ဖြစ်ချင်းစီးပူးခဲ့တဲ့ဒါနသီလဘာဝနာကောင်းမှုကုသိုလ်အသေးသေးကိုအာရုံပြုပြီးတော့လောကအလယ်မှာကတ္တုံဘာဝိဆက်ရောက်နေကြသူများဉာဏ်သူမျိုးငါးပါးဝိကျရောက်နေကြသူများအပါဝင်သတ္တဝါများဘိဒုက္ခအန္တရာယ်ဆင်းရဲဒုက္ခမျိုးစုံမှကိဝေလွတ်မြောက်ကြပါစေခြင်းအလို့ကကရုဏာရှိရှုပြီးသစ္စာပြုကြပါစေ။ဘဝတော်တည်းI'm not afraid to die.
Namah Devaya, Namah Devaya, Namah Bahu Alagau, Namah Bahu Alagau,
မင်းတို့နေရေရှင်မင်းတို့နေစတုလောကပါလာစတုလောကပါလာနမင်းကြီးလေးပါတို့အားနမင်းကြီးလေးပါတို့အားသစ္စာထား၍ဆုံးကင်းဝေးလွတ်မြောက်နိုင်ကြပါစေကုန်သတည်း